没吧，我的婚礼主演。妈妈，的婚礼主演来了。好，你家没忙呢嘛？是不？都来我玩呢嘞。你那真没吧？你那话真没那人三头的不？没那头啊，这活可比多嘛不？你那真好点。哎，这活啊，没嘛呢，老的这呢，这都都来了。那个俺来生孩子，这月也欧洲一亩地个，地里包了白沙，灰灰沙的高楼。去年嘛咯，我这么包了五楼，俺来住一下不？哎，阿爸也没说俺来住一下。部长，不是你们家不嘛？没看见我们表呢。阿宝子也没出声呢，刚刚我们下去过。谁家谁家？公鸡的小罗了，哼，对比。爆点喽！咱们三年一过，没得。嗯，原来嘛，这个那些不都来都比多么近呢？跑场没？原来嘛，这个那些不都来都比多么近呢？跑场没？快二来跑场，乱二来跑场，我二来跑场，跑场没场没过没。呀，部长，嗯，没学校都在几块钱那不便宜。对母，俺老皮奶奶的，这个白天是俺的奶奶，都在机关跟企业里边混啥的。大米，你俩别管，全叫你俩，全叫你俩。欢迎我来呀！不要搞没有，爸妈地产咋咋么不没有呢？没有呢，得了没有？哼，没啊没啊，俺都在机关后面，好了。啊，老干妈没事，第二个第二的是又有些报销你的，好没啊？哼，好的。好的，要有国宝吧？对，这宝贝没有，一人家背你的，不是我们老米啊？嗯，后期给他加码的，要有国宝的，要有十宝币多的，喏。哎呀，那个第一话也欧洲也不，喏，那个十宝所以十宝来，喏，没有我这下这笔国宝收入喏，没有老娘的那好的事业，老板俺挑不来嘛，喏。十宝，十宝，十宝，哎。胡涛，呀，你那里？俺那个送啥么样的草莓？啊，欧弟，就个俺那个卤子了，欧弟还不算白你家的卤母肉了。啊，哎，胖胖，你不是说的卤牛卤膘了？嗯，哎，好，我提给上我俺过来写么？改表，没有不留皮来着了，表在这。老弟，老卤多嘞。哎，你好，胖胖，你把皮卤多出来了？哦，欧弟耶，多么讲究的多了不？欧弟耶。对了呗。啊，你带没？你讲没路线，车钱没给付，啊，超过得了呀嘛？该好把面好把面，没不路，叫你出来得了，俺表帮我干，表。别帮我提路，欧弟耶。嗯。呀，好了，你呀，提嘛把路，俺把路路过，没不帮忙。哈，俺讲没，这边办理。我养了一条，哎呀，俺这都呢，俺他妈清楚呢，你把伊拉给弄闲了，出来呀！哥，我让俺你去读。他是在裤衩上俺去读。哈哈哈！我老弟哥，哥，你看俺这边办理吧，哥。这老干龙，这嘛你的吧，毛骗你的，是吧？哥，哥这边办理，这边办理输了。你输了，就打，担心呢。比较地沟比养啥路亚吧？嗯，哎呀，好专家了。没想俺这种面养啥经历的？哎呀，奥利，
ခေါ်တော်လာမစမ်းနဲ့ကွာမှတ်တာပြောင်းနေချာโอ้ผิดปုံว่ะดีโลโก้กว่าอืมนี่ซ้ําหมองพูดหรอมีอ่ะงาตะมี้โหบะดูโลสกาပြောอ่ะดาเลอ๋ออู้จี้เหงูว่ะจกเยฉิตูเลจกฉิตูทีมาจกโทราบ่เฮ้ยนี่มันก็ပြောได้ดาเลยฮะนี่น่ะทําในกิสาโหอะบ้านเนี่ยมีเนี่ยไม่ตีเตียวเจ้ามาอองเดงก็กู้ยอมาชื่อแต่ตะมี้เดียวนี้ก็ดากาควยส่งชุบไปดาไอ้เราอองเดงมันนี่ปากิสาโพดองมามาเลยนี่โพดองไอ้ลูเปียวหมู่ว่าเนี่ยอะปิโอลูเปียวอะปิโอไจดาถ้าเราควึลุติดมาเลยเอ๊ะนี่ไอ้กาไม่แม่ชินเนี่ยหาชินเนี่ยโอเคโอชุบยังบ้าปูเนี่ยกูแท้ชินเนี่ยตะมี้ตะมี้อะปิโอล่ะโหลไปแล้วนี่ตะมี้อะปิโอยัวรู้สิเด้อ๋อไดกุ้ยนี่เมนเอาลงไปอ่ะมาบ่ล่ะเค้าเนี่ยจุ๊ต้วยพี่อลุ้ลงล่ะล่ะดินี่จะมาจุ๊มามันสิเด้อ๋อจุ๊มานาเปียล่ะเอ้อตัวท้ายพ่อบ่าวมีแม่พ่อบ่าวมีแม่พ่อบ่าวมีลูเปียล่ะเออจุ๊ลูเปียอ๋อบ่ะฮ่าเอ้อก็มันเนี่ยลูเปียๆใจหลุยอ่ะเด้อเด้อใจหลุไม่อยากบ่รู้ใจหลุไม่อยากบ่รู้ย่ามาบ่เด้อมากิสะโพธองมามาเลยโพธองมาเลยฮะโพธองก็อองดินโกสะโทได้ด้วยเมมาอะเป็ดสิเด้อเออแล้วเมมอะเป็ดไปมั้ยดาเมอ๋อจี้อะเป็ดไปมาซะโหบักก็นักกองมาอะเป็ดไปไอ้เนี่ยไอ้เนี่ยกองมาจันเราโทได้แต่มาป่าเฮ้ยเมนองยินสะโทได้เมนองเมนองโหมันจะโอ้มาก็โหဆိုလို့ရှိရင်ยัวมาရှိတဲ့ထော်လာကြီးတွေတော့အကုန်ထိုးရရတယ်เนาะဟုတ်တယ်မင်းတို့ကွာဒါပါမင်းတို့နှစ်ဘွယ်စလုံးအပြစ်ရှိတယ်ကွာအဲ့တော့မင်းတို့အားလုံးကိုအပြစ်ပေးမယ်မနဲ့ပြန်ကြရင်ยัวလဲဓမ္မယုံမှာတရားဘွယ်ရှိတယ်အဲ့ဒီဓမ္မယုံပတ်ပတ်လဲမှာရှိတဲ့အမတ်တရားတွေမင်းတို့အကုန်လုံးတန်ရှင်းရေးလုပ်ရမယ်เนาะအေးခိုးထောင်ကြာမင်းကတော့အဲ့ဒီဓမ္မယုံမှာလာလာပြီးဥပုသ်ဆောင်တယ်ယောဂီတွေအားလုံးအသုံးပြုတဲ့အိမ်သားကိုမင်းဆေးရမယ်ဒါပဲဟာအားလုံးလုံးကြဘာမှမပြောတော့သွားကြဟာဟုတ်မလားဟောမဒီဦးဒီဦးတက်ကဒါမျိုးလုံးပါအဲ့ဒါအိမ်သားဆေးပါဒါမျိုးလုံးဟွာဟောကောင်းလေးဟာမကြည့်နေဘူးဟာငါလုံးဝမကြည့်နေဘူးဒီကိစ္စကလေနေကငါရဲ့ရည်သားမှန်တီးလို့ငါ့တမင်တက်တက်ကိုလက်စင်ပေးတာနေရောအဲ့ဒါဆိုရင်ဘာဖြစ်လို့ငါတို့နေရည်သားဆိုတော့ပြောလိုက်သေးလေဟာမပြောလို့မှမရတာဒီကိစ္စငါပြောမှဟုတ်ပြီးမှငါပြည့်ရှိလို့ငါခံရတယ်ဆိုရင်တော်သေးတယ်အခုဘာပြည့်မှမရှိပဲနဲ့ငါ blind ခံလိုက်ရတာအမိုက်တွေကောက်လိုက်ရတယ်ငါခါးတွေကိုညောင်းနေရပဲညာလဲကငါဘာခံရဆိုအမြင်နဲ့မှတ်ကန်ပါလေဟာအခုကညို့ငါရည်သားမှန်တီးလို့ तू ကတက်တက်မှပညာပေးတာဖြစ်မှာအေးလေအဲ့ဒါကိုကမဟုတ်တာအမှန်တကယ်ဆိုသူမှန်တဲ့ဘက်ကနေရက်တီးရမှာပေါ့တော်ပြီတော်ပြီနော်နင်းရင်ပါ့လေငါနောက်နေကြရင်မင်းမထဲတော့ဘူးခိုးတာအဲ့နင်းရောက်ကမှဖြစ်မဲ့သူနော်နင်းအဲ့လိုမျိုးလုပ်နေငါတို့နှစ်ယောက်ရှေ့ကြီးကဘယ်လိုရှေ့ဆက်လုပ်မှာလဲဟိုကနင်းမျက်နှာခံနေလို့နော်ဟိုခိုးတာရယ်ငါဘက်ကလည်းနည်းနည်းပါစဉ်းစားကြည့်အောင်လေတစ်ဖက်ကလည်းအဖေတစ်ဖက်ကချစ်သူငါကြားထဲမှာဘယ်လိုနေရမလဲဟာငါ့ကိုချစ်လို့ရှင်အဆင်ပြောင်းနေပေးပါဟာနော်
你要嘛吃龙龙啊，低价来的。不当了，太没当了。欧几的牌子拿不了喏，欧几亚六万的牌子不要当了，不当八万的嘞。你看，你也不看，嗯哼，好了。没有，没没这样的东西，没有买单品哦。没有你玩那种，没啊，没帮没买，就低。不过奥运那件事的介绍，没弄了。好的，就那个我出来的。大爷，还不如奥运那边打那片了嘞，都还有他妈六级的打嘞。没有那边，这个你那么爱的没事了吧？我爱个奥运那路呗，就那路呗，还有把柄路嘞。把柄撇过大爷。姐姐，你留下来哩，大爷。没，姐姐，你留下来，我就要弄下来。哦，那没票，俺撇多少了？俺都撇多少了不？大爷，没有，我把你那票了吧，大爷。你看我大爷，把票打都那钱撇了嘞，票吧。哦，把票嘛嘞没，没票是哪地的？这个就是去动物园的车队呢。俺讲奥运闹些的，俺那米该被锁出来的。我啊，我我是啥？我记得没我票了嘛啦。好漂亮的！哈，都看不到大爷，把那东西都摆在那了嘞，都看不到大爷，大老偏好东那偷一路骗那边。我啊，你们也别去多了。哎呀，大爷，没有我妈奶奶漂亮吧，大爷？我就叫那对爷大奶，我就我大妈妈嘞，谁敢不挨么大爷买水让大，我都不好帮那大爷。哼，我瞧也没来骗多，表了说了没搞弄，我那大兵不得什么的大爷。没有那边啊，但我今天帮忙没得，就是明晚来帮忙有啥？哦，白皮大爷，我话你帮买石榴线呢，都被你不带阿妈来嘞，大爷，大爷，我话好在买啥哩？假皮蛋，买来啥嘛了，大爷？阿妹，我哩有假哩哦，我假阿爸来弄假，给阿妹，走路可以走就当回去了，阿妹爸妈谁不服呢？你爸大爷，阿妹谁不都漂亮吧？我走路路没给少了哩，阿妹为么把钱拿我大爷？我到家里，阿妹家里娘在干什么？我不努力骗你了，妹，这皮皮没有你爸爸了哩。不怕呗。我不去，钱就到了。我多过就不哭了，没得，你再去。哎，好的，好的。过龙过来去，我今天看上去了。啊，没啊，我这片没拿花，小孩欧洲也没掉啊。第六包六百三，隔离过啊，两百嘛，再包不拿啊。啊，没得下去搞过啊，过阳光，哎嘛，过龙过来得下去，欧几嘛，欧几，没有的。欧几片片都可片片啊，都可做嘞，好，你没讲也。欧几做嘞，没见那怎么样，我老都看来包那片。啊，麻烦你，算了。你叫我那家别个叫，定你了。哎呀，有干那叫你听不着的啊！就是比俺刚一看的，起码你刚叫没表的，当然那个的有经验，刚提着多多看了不？别话故意大冒烟，这把水就表了嘛，都是啊，你妈的，你妈的，哪里叫嘛大爷？你那明明在哪里玩？故意大冒，我想讲不给大爷，我就比你真看不好是。马达，你在那边弄？哎，你你小家伙好大，家里那边出来是搞俺毛种呗？阿爹罗，俺们老弟小家伙在那出来，你是走？对呀，哎，俺叫那个，俺小家伙比咱那天快也可比，明明白白老弟那大路俺头叫的。哦，我的啊，哪里啊，哪里？俺搞我的，亏在这家嘛，俺看哪里的？我亏在这家的错的。啊嘞，我的妈呀！
မားလာလို့ပြောပြီလေသူအပေါက်သူတခိုးနဲ့မိတိုင်းမိတာဟာသမီးရဲ့ငါ့ကိုတခိုးလို့ထင်ပြလားဒီရုပ်ကတခိုးရုပ်လားဟမ်ငါကဒီရွာမှာအုံချုံနေမှုလေဩရှင်လေးခင်ထင်မှာပေါ့ဟင်ဩချုံနေတော့တာဟုတ်ဩချုံတော့တယ်ဆိုတော့ငါရှူပေါက်ချင်လို့ဟာပေါက်ချင်တာတော့ဟုတ်တာပေါ့ဘူးရတိတော့တခိုးချင်တာပေါ့ရှင်ဩနေလာလေလေဘူးတော့ပေါ့ချင်တာလေစကားပြောတာပုံတော့ချင်တယ်ဟုတ်ကသမီးမင်းလေးရှင်သမီးမွေးထားပြီးတော့ဘယ်နဲ့ပုံတော့ချင်တယ်ဟုတ်ဩနာလိုက်ဩနာလိုက်ဒီတော့မပြောနဲ့ဒီတော့ပြောလို့ငါပြောပြလားပြောတော့ပြောနဲ့ဒီကြောင်ဒုကြည့်ပါလားအေးအဲ့လိုဒိုးမကြည့်ပဲနဲ့ငါ့ကိုသခိုးပါဆိုပြီးအလကမတိကြောင်ထောင်ပြီးအပိုင်လိုက်တာကြည့်စမ်းမတိတော့ဘောအညို့တော့ရောက်မှာပါလားဟမ်အညို့ပါဟဲ့ဘူးကအဖပြဖြစ်နိုင်ဟင်းသိကအဖတစ်ချက်ညာအဖလို့မသိအောင်သမီးသူနဲ့ဇာတောင်ဝဲမှာချိန်ထားတယ်သူ့လိုကစာမေးကြည့်တာဟေးခုံလို့ရတယ်သမီးသိဟုတ်လားသိချမယ်နော်သိချမေးတော့ဒီကလေးကလေးကြည့်သွားပါသမီးရဲ့နော်ဟမ်ခွေးသားမောင်ဟမ်သူ့ကိုမသိအောင်သူ့ညောက်ကချိန်ထားတာလေတော့ဩမင်းကလည်းချိန်ထားဟာဒီချိန်ထားတာဟုတ်တယ်ဘူဝါဘူဝါဒီတွေ့မယ်ဒီလေးကလေးတွေ့မယ်ဟုတ်ပါတော့ဒီကောင်ကသိဖို့လားကြံပြီးအာนี่เนี่ยนะเอาลูกเกลือกินหน่อยก่อนเกลือโคตรโคตรมีอย่างนี้อ่ะมาไล่ถึงพี่มาบ่หนูเนี่ยง่าง้าผ่าตะเมินย้ายไล่ตาล่ะหนูม้าไปย้ายไล่ตาโอ้ง่าตะเกยหนูม้าไปย้ายตาล่ะนี่ผ่าโหตะโค้เนี่ยดูนี่ล่ะง่าผ่าตะโค้เนี่ยดูเสียล่ะลูกโหง่าไม่อ่ำแน่มาสรเอาตู่ล่ะบ่อ่ะง่าเนี่ยนี่มันดำมีป่ะเว้ยเนเน่ก็ดำมีเนี่ยยังซ้ําโทดีป่ะมีเนี่ยโทอ่ะตะโคอ่ะแค่ปิดออกมาป่ะกูงาเท่ดิไอ้ตะโคอ่ะนี่มันอลงแต่จริงๆตลอดตู่เลยแล้วก็งาได้ซินได้เลยแย่หยั่วเยอุ๊ชุบยีมูเดียวก็ดีโลป๊อกลงเปยซาคุยเวซาตะกองโนฉုံแท้มาတော့ตีนมาป๊อกหลอกอยู่งาได้ตีนอยู่ล่ะป่ะอันอป่ายมั้ยဆိုงาได้ตีได้อ่ะครับแล้วก็เนี่ยตะแกลุมาไปย้ายได้ตีชาล่ะตีจะวะงูอ่ะအမေကဒီကနားကြရင်ဒီမှာပြောတယ်ဒီမှာပြောတယ်အင်းကဘာလို့ရှိလဲဆိုတော့မင်းကဘာလို့ဒီလိုခုကြည့်လဲနားတော့ကျမစားလို့ကောင်းပါလိမ့်ဒီတိုင်းမှာငါပြောလို့ဒီမှာလေဒီမှာတွေ့လိုက်ပြပါဘယ်ကောင်ဟေးကောင်ဟေးကောင်ဟေးကောင်ငါကပြေဘာလဲတောင်းစားနေတာလေဟေးကောင်ဒီလိုလားမဟုတ်ပါဘူးကြီးရေဟိုဒီနေ့ညလူကောင်မုန်းလာပြီညလေအဲ့တော့မင်းစလီဘူးတုတ်ကြီးမယ်ဆိုလို့တောင်းစားနေဟေးလည်းနဲ့မတောင်းဘူးလို့မင်းကမိမပါရိုက်ခါမလို့ကောင်ပါရိုက်ခါမယ်ပါရိုက်ခါမယ်ဟောများမှန်နေလေကွာမင်းတော်ဟေးကောင်မင်းတော်တော်စော်ကားတဲ့အကောင်ဟမ်ဒီမဲ့မင်းငေါကအပြက်ပဲပြောမယ်ငါသမီးနဲ့မင်းလုံးဝမပတ်သက်ပါနဲ့အသက်ကအခုပြတ်သားပဲသားပဲပါပါတယ်မင်းမကတောင်းပါတောင်းမယ်ဟုတ်တာငါတို့အတန်တန်တားနေတဲ့ဇာတိကမင်းငါသမီးနဲ့ဆက်ပြီးတော့ပတ်သက်နေဦးမယ်ဆိုရင်ဒီရွာမှာငါယောက်ျားပါကောင်းဆိုတာသိတယ်နော်ဩတို့ကလည်းဘူဝါရဲ့ဖေဖြစ်နေလို့သိခံနေရပါနော်ဟုတ်ဒီမဟုတ်ကြီးရွာထဲမှာလမ်းကင်းပေးမယ်ဆိုပြီးရံမငွေတွေကောက်တယ်ပြီးတော့ဘာလမ်းမှလည်းကင်းမပေးဘူးအဲ့ဒီကိစ္စကိုကျုပ်တိုင်လိုက်ရင်ဘာဖြစ်သွားမလဲ။ဟဲ့အောင်ဘွာမရေကြီးနေတယ်လေကွာ။မင်းနားမလဲဘူးလား။ဟုတ်ဟုတ်။အော်။အဲ့ထားလိုက်ပါတော့။အဲ့ဆိုရွာဦးကြီးကြီးကျုပ်ပြင်းမုန်းမှန်ပဲဆိုတဲ့ကိစ္စအောင်။အဲ့ရေကြီးနေတယ်လေကွာ။မင်းနားမလဲဘူးလား။ဟုတ်ဟုတ်။အဲ့ဆိုဂျွေးကဝဲမှာမဲတမဲကိုတစ်ထောင်ပေးပြီးမဲဆိုတဲ့ကိစ္စအောင်။ဟာရေကြီးနေတယ်လေကွာ။မင်းနားမလဲဘူးလား။ဟုတ်ဟုတ်။အော်ရေကြီးနေတယ်ဆက်ပြောပါမလို့။အာဒီမှာရော။ဒီဘာမှပြောမနေနဲ့။ဒီရွာမှာငါအုံထုတ်ရင်မူဖြစ်မှာရွာကိုကားလမ်းပေါက်တာဝင်မင်းနားမလဲဘူးလားမင်းထက်မထွက်ဘူးလားဟာဟာကားလမ်းကြီးပေါက်ပြီးတော့မှအုံထုတ်ရင်မူအိမ်နှစ်ထပ်ဖြစ်သွားတာဟောဟာလေကြီးကြီးနေပြီခေါ့ဟာဟာဟုတ်တော့ဟုတ်တော့ဟာတော့ပြောပါမယ်ဟဲ့ဒီမှာဖို့တော့
အိမ်ကိုပြင်တာကငါရဲ့ပတ်စံနဲ့ပြင်တာငါတို့ကဘိုးဘွားပြင်တဲ့ခန်းကလာခွတ်ထားစားရတယ်လေကြည့်လိုက်အောင်ရေပေါ့လားပြီးပါပြီးပါအေးအဲ့ဒီရွှေတွေကလေအုတ်ချုပ်ရင်မှုကတော့ပြင်မဝယ်တဲ့ရွှေတွေပါမတိရကြနေတာပဲဟောဟောရတယ်ဒီတော့ကားနေပြီအဲ့တော့ဘာပဲဖြစ်ဖြစ်ကွာမင်းသိထားဝါဒီငင်းလေးကစားပြီးမင်းငါသမီးနဲ့လုံးဝအဆက်ပေါ်မလုပ်ပါနဲ့ဟုတ်တယ်မင်းလုံးဝအဆက်ပြဟုတ်ပါငါစားခေါ်တော့စားတယ်မင်းဒါလို့ပြောနေတယ်နော်ငါဟာမင်းကလာနေကြတာဟာတက်လို့မပတ်တဲ့အကောင်ဟာသာဟောပေါ်တော့လားမင်းကိုတောင်းမယ်လေဟောငင်းနေတာလေတော့ကွာဟာလေအေးနောက်မှအေးသိမင်းလာတွေ့မယ်ဟာအုတ်ချုပ်ရင်မှုဆိုပြီးတော့လာပြီးတော့ပါဝါပြနေလားဒီကြီးကြီးထဲမှာဒါမျိုးတွေလာမလုံးနဲ့နော်မရတော့ဘူးပိုးတော့ဘာအောင်လဲဆိုတော့ကောင်းကောင်းသိရမယ်ပြဖို့တာမင်းဒီထည့်ကြီးတွေအကုန်တော့မှာတောင်းမှာအကုန်လုံးငါတောင်းမှာဟဲ့ပြဖို့တာဒီထည့်ကြီးတွေအကုန်လုံးတော့မင်းအကုန်တောက်လို့မဖြစ်ဘူးတော့ဘာဖြစ်လဲပြောင်းလာမတားနဲ့နော်ငါစိတ်ညစ်နေလို့အကုန်တောက်မှာကွာမတားလို့ရမလားကွာမင်းဒီထည့်ကြီးတွေအကုန်လုံးတောက်တော့ငါတို့ကဘာတောက်ရမလဲဟမ်အောက်တန်းကြလိုက်လားအောက်တန်းကြလိုက်လားဟမ်ငါ့အမြစိတ်ပူပြီးတော့တားနေသလားလို့ဟုတ်ဆင်တာမင်းများမဟုတ်ဘူးလားမင်းကဘာတွေစိတ်ညစ်เสียရှိဟာဘာတွေစိတ်ညစ်ရမှာလဲငါနဲ့ငူးကလည်းဖြစ်နေတဲ့အကြောင်းအုတ်ကြီးတိသွားပြီကွာပြီးတော့ငါနဲ့လည်းလုံးဝသဘောမတူဘူးတဲ့သူသမီးနဲ့လည်းလာပြီးတော့မတတ်ပတ်ပါနဲ့ပတ်တတ်ပါနဲ့ပြာမလုံးနဲ့ပြာမလုံးနဲ့နော်ငါရှာလိုက်သွားလို့ကိုကြည့်အောင်များဆိုရင်ကွာလေးကိုပြင်းရတယ်အင်းကြီးတော့ပြေးတော့ပါမလားမသိပါဘူးကွာပြီးလို့ပဲပြရမယ်အမှန်နဲ့အမှန်နဲ့ပါလုပ်ရမယ်မရိုင်းလိုက်တာဘာကိစ္စဒီလိုပဲပြရမှာလဲငါတင်ဟောင်းသုံးအောင်နားထောင်မင်းတို့မှန်နေဆိုတာအချစ်စစ်ဆိုတာဘယ်တော့မှမဖြောင်ဘူးဟုတ်လားမင်းတို့အချစ်စစ်ရှိနေတဲ့ရွေးအခက်ခဲဆိုရလဲရှိအဲ့အခက်ခဲတွေကြော်လွားနိုင်လေမင်းတို့ရဲ့အချစ်အောင်နေတယ်ကြားရဲဟုတ်တယ်ဟာလူပြောတာမှန်နေဗျတကယ်တော့ခက်ခက်ခဲခဲလုပ်ရတဲ့အရာမှန်လည်းမရဟာတန်မှုရှိအဲ့ဒီခက်ခက်ခဲခဲရလာတဲ့ဟာလေမင်းတို့ကိုစိန်ခေါ်မှုပဲအဲ့ဒီစိန်ခေါ်မှုကိုမကျော်လွားနိုင်မဲ့ဆိုရင်တော့မင်းတို့အောင်မြင်မှုကရပြီ။ဟာစီစံအာလူနဲ့ဘူးတီ။မင်းတို့ကနှစ်ယောက်ပေါင်းမှဟင်းတစ်ခွက်ဖြစ်တယ်ဆိုပေမဲ့ဒီကကြတော့မှန်နေဗျာ။အဲ့လိုမဖြစ်ဘူး။ဟုတ်မင်းတို့ပြောတာမှန်။ငါအုတ်ကြီးရဲ့စိန်ခေါ်မှုကိုငါရအောင်ကျော်လွားမယ်။အဲ့ဒါမှငါအောင်မြင်မှုရမယ်။ဟုတ်တယ်။ညုံးပါ။ငါငူဝါလေးနဲ့တွေ့ရအောင်။ငါဘယ်လိုလုပ်နေကောင်း။ဟဲ့ငါအကျန်လေးပဲပြီးတယ်မဟုတ်လား။ဟမ်မင်းဘလို့လုတ်ရင်ကောင်းမလဲဆိုတော့ငါအကြံပေးရရင်လုံးသမောင်ဟဲ့ရမင်းပြလိုက်ဩသူများပြောမလားသူများပြောတော့မလားမင်းကွာအတူတူပဲဟိုပါကွာဖို့တော့ဒီလိုလုပ်ဟေးညဘက်ငူပါတော့ဒီသွားအုတ်ကြီးတို့အိပ်ပျော်နေပြီဆိုတဲ့အချိန်ကျတော့မင်းကအချက်ပေးငူပါအောင်အယောက်ကိုခေါ်လိုက်အယောက်မှတွေ့ကြတော့ဒါပဲရှင်ငါဘလို့ချက်ပေးရမှာလဲဟောအချပီးတာလွယ်ပါတယ်မင်းဒီကောင်ကိုခွေးအောင်ဆောင်ပြီးဟောင်းငိုင်းလိုက်ဩမင်းလည်းခွေးထဲမှာတော့မျိုးလုံးမေးရခွေးငါတခါမမြင်ဘူးစိတ်ထဲမှာခွေးစိတ်တွေးနေပါမယ်ဟဲ့ဘာသာကားတော့တာဘာသာကားတော့တာဟမ်မရင်းလိုက်အကြံပေးတာလေဘာအကြံပေးတာလဲမင်းပြည့်တဲ့ကြံကောင်းလဲမကောင်းမင်းနဲ့ဟဲ့မင်းစဉ်းစားကြည့်လေအဲ့ဒီအချိန်မှာအုတ်ကြီးကနိုးလာပြီးတော့ငါတို့တုံးရုပ်ကိုတွေ့ပြီးရဲစခန်းပို့လိုက်မလို့လို့ဟာအဲ့တော့ဟုတ်တယ်မင်းဘာမှလည်းနားမလဲဘူးဒါလေးစဉ်းစားတတ်မှာအကြီးကြီးစဉ်းစားတတ်မှာနော်အဝေးဒီမစင်းစားနဲ့အကျံဆိုနီးနီးလေးကို့နားမှာနေရှိတယ်တဘောပေါက်လာမင်းရောက်ကလေးကရွာထဲမှာဘာလုပ်လဲဥရုံလေဟာအဲ့လေအုတ်ချုပ်ရေးမှုဆိုတော့ရွာထဲမှာဖြစ်သမျှပြတ်တာနေအားလုံးကိုသူမဖြေရှင်းရဘူးလားရှင်းရတာဗောအဲလူကျင်နာအတားလူကျင်နာအတားအဲ့တော့မင်းရွာထဲမှာပြတ်တာအကုန်လိုက်ရှာအေးအဲ့ဒီအချိန်မှာမင်းကအုတ်ကြီးအိမ်ရောက်အုတ်ကြီးကမင်းကိုရွာထဲမှာပြဿနာရှာတယ်ဆိုပြီးမင်းကိုထိတ်တုံးနေထက်အဲ့ဒီအချိန်မှာမင်းကိုငူဝါလေးကနေပြီးတော့မြင်ပြီးတော့မင်းစီကိုလာအမနှစ်ယောက်သေးပြီးပြီဗောဒီကိုရေးကြမစုံဘူးဒီကောင်ကဘာလဲဒီကောင်ကြမစုံဘူးအေးအဲ့တော့မရွာထဲမှာပြဿနာလိုက်ရှာအဲ့ဒါမှငါအုတ်ကြီးရဲ့အိမ်ကိုရောက်မှာရောက်လိရှာတော့ကွာအခုပဲပြဿနာတော့ရှာမယ်ရှာရှာမယ်ရှာတယ်ရှာမှာအောင်ချမယ်ဟဲ့အောင်တယ်ဘယ်နားဘလို့လျှောက်လာလဲဟာ
ไม่เอาเชื่อเราเนี่ยเชื่อเราไม่เอาเจ้าจีน่ะฮะเอ้าเปล่าคุณก็ทำไม่ใช่เลยเปล่างาเจ็ดเดือนแล้วตัวพ่อเนี่ยไม่เอาเที่ยวมูบิโร่เช้าเย็นเดี๋ยวก็รู้เจ้าจีน่ะฮะเอ้าไม่มาเจอเนี่ยเอาจีเนี่ยตัวใจใจใจเฮ้ยมาใจใจมามาเล่าสิมาเจ็ดแสนกว่าฮะไม่เอาเล่าสิเหรอตัวงาเล่าไม่ใช่การมีกองไม่เอาเจ้าจีน่ะฮะเอ้าต่อกันละไม่มาเจอเนี่ยเอาจีใจเนาะเกี่ยวมาใส่บูใจ ไม่เอาลูกชิ้นเลยส่วนงาลูกไม่ใช่การมีกองไม่เอาเจ้าจีน่ะฮะเฮ้ยต่อกันละไม่มาเจอเนี่ยเอาจีใจเนาะเกี่ยวมาใส่บูใจรู้ก่อนว่ามาใจรู้ว่าไม่ได้รู้ใครลูกชิ้นก่อนเอ้าจ้าไปเฮ้ยเฮ้ยเป็นลูกทวยทุเรศอาคุยเราไม่มาเล่าเนี่ยเล่าเนี่ยฮะเล่าบีบีเล่าบีบีเล่าบีบีไม่ได้ไม่ได้งานนั้นมาเกลือลงทีอ่ะมาทุเรศ ไอ้กูไอ้พี่ไอ้กูโน้ตไปไม่เอาชิมไปไอ้กูจ้ะไม่ได้ครับว้าไก่ชิมไปบ้างไหมแกพูดถึงมีอะตู้ควายโอเคในทุเรศด้วย กูให้โอเซโบวากันเลยก็ยอมแล้วอย่าไปโอ้จีมันมีแล้ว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 โอ้จีมันมี
ဟုတ်ကဲ့ကဲကဲပါဦးကြီးရဲ့ကျုပ်ကဖမ်းလိုက်စမ်းပါ။အမှန်ဘူးလို့ဆိုတော့
မှာငါတလောက်ပြောနေတာမင်းကလုံးဝမခံဘူးထိတ်တုံးလည်းမခံဘူးဟုတ်ပြီနော်ဟုတ်ပြီဟိုသူတို့အားလုံးအပြစ်မရှိဘူးဆိုရင်ခွင်းမှာအပြစ်ရှိတယ်အဲ့တော့ခွင်းကိုထိတ်တုံးခတ်လိုက်ပါလားဟဲ့အဲ့ဆိုမင်းအဲ့ခွင်းစရောကိုမင်းပဇာနဲ့ကိုက်ခါပါလားတလောက်ကျွန်တော်သေးသေးလေးတွေဘယ်ထိတ်တုံးနဲ့သွားခတ်မလဲဟုတ်ပါဘူးခဲပါဟဲ့ကောဒီမှာ6000မင်းအเจ้าငါပြီတယ်နော်မင်းကရွာမှာလေတအိမ်မဟုတ်တအိမ်ပြဿနာရှာမယ်ပြဿနာတက်ပြီဆိုရင်ငါ့ကိုရှင်းခိုင်းမယ်မင်းမှာအပြစ်ရှိတယ်ဆိုတော့ငါကထိတ်တုံးခတ်ရမယ်ဒါမှမင်းကငါသမီးနဲ့တနေကိုတွေ့ရမှာလေဒီကွေးကိုမင်းဖန်တာမလားဟဲ့ဒါမျိုးလာမလို့နဲ့အုံချုံရဲမှုကမင်းတို့နဲ့လေတို့လူကြီးလောက်နေတာတော့သွားပါသွားပါသွားပါအေးအုံကြီးတနင်္လာလောက်ပြည့်ခတ်ပါငါလည်းမခတ်ဘူးနေနေမှာကိုမင်းကိုမခတ်ပါဘူးညာနော်အဆင်ပြေတယ်အဆင်ပြေတယ်သွားကြသွားကြသွားကြနော်我记不得嘛，你爸妈没事，你妈没事，走。我把路变成哪家的？你们丢了？嗯。哎，你有七六个。我在干啥呢？啥呀？我，你看欧洲移民的多米哩，我阿舅他们变成哪家？欧洲移民我阿皮皮在里面，你弄个姨妈，提着我看。哎，阿叔你那年家有多少米哩？没有了，我工作比妈多了，很难哩呀，你看。哎，哎，我阿爸你有提着我看呗？你也是看不来不咯？嗯。不会的哟，这都拿手看了。这个老抽干了，再一点。那你找得来？嗯。我。嗯。哦，你这好难啊。啊，你那个潘大平怎么回事？不对呀，奶奶俺那七六月去的，俺没牛的青龙娘娘，你搞的卡嘛来没呢？这好多变态嘛。嗯，俺嘞，他妈真要对吧？吓死俺了。我怎么不是奶奶俺那没有德行啊？都管俺们。俺是的。哦，你晓得做银行，你是银行的，嗯？回来了。嗯。对呀。嗯。没他们。哎呀，白呀你！估计都不奶那呗，阿妈阿那呗，阿姨来天天来。哈哈哈哈哈哈！奶奶，嗯，妹，你还熬那么辛辛苦苦的啦？အဲ့ဒါယူတယ်တော့ငါကြားနေရတယ်နော်ဒီတော်တော်ဖြစ်နေရလားဟောအားရပါရတော့နန်းချလိုက်စမ်းပါအောင်အာမေမင်းလာပါဟဲ့မင်းမင်းနေမင်းနေဘာဖြစ်ပါလဲမင်းနေကျမဟုတ်ဟာမင်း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 啊，脱不了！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 是哪？好啊，好啊，好啊！都打，都打，都打，都打！破掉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 ！啊，脱不了！啊，你才说我不打，我脱不了！啊，没有站得过你，没有站得过你！啊，没站不住，没站不住，我哭！马龙姐，这怎么能哭场？我太哭了！难不了！啊，好啊！嗨，视频，视频耶！中奖了，是要咱的，中了你的，中奖你了耶！你好了，你好了。先别吧，别，我比你别了，这家哪趟家吧？哦，你怎么一天都在那拆鬼的家了？俺老都打个，你怎么又难开个？俺早上就跑上火了，火高俺表皮水皮也要了啊！哦，不要多那个了，你老大，这么地方地了，谁打你的？你把水皮，过年看来就来没了，你打我，你退了。好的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 哦，这是老王弟妹嘛，这一场你呢，一边开奶你的欧哥，后来把的这都有人啊，他们家里还干他们的屋。还在弄人，现在俺老表干了，新疆，他不是，你老王当年嘛，你老王当年。那闹，我这这就是这样一路吧。哦，俺一来嘞，俺哎哎，我比我这一边。哦。哎，表，完了不一样嘞。
哦，没比赛，哦，对了，我是阿里，我第一单是弄到，然后到的，然后转的路，我转的嘛，等于一路啊，就那路，然后阿哥又来给他。哎，你老了，我不要嘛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 ，我
ได้ๆเสร็จเปลี่ยนจะเอาเปล่าล่ะอ๋อๆนี่เหรอกว่าตะกร้าพี่เราเยอะเลยเนี่ยเก็บเปล่าโอเคบ่ดูกูได้ๆเสร็จลงไปอ่ะเสียเอากว่าครับเนี่ยเจ้านี่ครับเฮ้ยมองดูดิโหลว่าเสียเอาจนเราอาโกพี่แล้วได้เสร็จลงไปแล้วลาไปแล้วน่าเบื่อแล้วแต่จะงงงามมีเลยโอเคบ่ดูกูหลุดไปอ่ะอ๋อเกี่ยวกับว่างาไม่เปล่าว่าแม้ตานี่แต่มาโอ้จุจุรู้จัวโอ้อุชุยีมูอุตมาอ๋อ โอ้ตามมาโอ้โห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 โอ
ဟိုဆရာရဲ့တရားတက်စီပညာတွေနဲ့ဟိုကျွန်တော်တို့တွေအဆင်ပြေတော့အောင်လို့အဲ့ဒါကူညီပေးပါတယ်အခုတာဟုတ်ပါတော့ပါကိုသာမောင်ကိုတရားတက်စီလုပ်ပေးရမှာဆိုတော့အကောင်းဆုံးကတော့ကိုသာမောင်ကိုတတ်လိုက်မြင်ကက်နေတယ်တော်ပဲဆိုတော့မှဖြတ်ပလိုက်မိမရှော့ပလိုက်ဟောဟောဘာလို့ဆောက်ပေါ်လာလဲတတ်ပလိုက်ဘူးဟာတိုင်းကလူတော်တတ်ခိုင်းတာမဟုတ်ဘူးနော်ငါပြောတာကိုသာမောင်ဆိုတဲ့နာမည်ကိုငါ့ရဲ့ဓာတ်ရိုက်ဓာတ်စင်ပညာနဲ့နာနေပြီးတော့တတ်ပလိုက်ဩဟောဟုတ်ဟောဟုတ်အဲ့လိုဓာတ်ရိုက်ဓာတ်စင်မလုပ်ဘူးတော့မြို့ကိုသာမောင်ကိုွဲကြီးနွားကြီးခိုင်းသူခိုင်းမောင်ဖြစ်နိုင်တယ်အဲ့သူကြီးညင်ဝတ်ဟုတ်ပြီအဲ့ဒါဆိုရင်ကိုသားမောင်သားမောင်ဘန်းကိုရှာဘန်းကိုဟာဘန်းကိုဆိုဘယ်လိုဘန်းကိုလဲဩဘန်းလေးတွေခွေးထားတာဘန်းကိုအဲ့ဒါလွဲပါလွဲပါတယ်ဗျာဩဟဲ့ဟမ်မင်းတို့မှာပြောတာဟုတ်ခေါင်းမှာပတ်တဲ့ဘန်းကိုမဟုတ်ဘူးဆရာဘန်းကိုလို့နော်အာဓုပနာရီတွေပါဟုတ်တယ်ရန်သူပန်းခွေအော်ဝတီအဲရန်သူပန်းခွေတော့ကဲရန်သူပန်းခွေမှာအသက်ကိုကြီးမယ်နော်ဟုတ်ကဲ့မှတ်ထားတော့တေချာမတေချာမဟုတ်ကဲ့ဟုတ်ကဲ့အသက်ကိုကြီးမယ်ပြီးရင်နာမည်ကြီးမယ်ဟောနာမည်ကြာဘယ်လိုနာမည်ဟာနာမည်ထဲရောဩဩဩဘာဆိုတာလဲမင်းတို့ကကိုသာမောင်လို့တဲ့အတွက်ကိုသာမောင်နာမည်ကြီးရမှာဩဆရာရှင်းလင်းပြောပါလားဗျာဩငါလည်းရောင်ထွက်သွားတော့ကွာကိုသာမောင်နာမည်ကြီးရမှာဟုတ်ကဲ့အသက်ကြီးရမှာဟုတ်ကဲ့နော်ပြီးရင်ဘသူမှမသိအောင်သူ့ရဲ့ခြံစည်းကိုတောင်းနေတာဟောတောင်းတာခြံစည်းကိုတောင်းလို့ဖြူစားလည်းမကြောက်ဘူးဟုတ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာခြံစည်းကိုတောင်းအောင်ထားရမယ်အဲ့ဒါဆိုရင်မင်းကိုကူတာမောင်ဘယ်တော့မှမပေါ်တော့မသိဘူးဟောလေးစားတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ငါကူတာမောင်ကိုတတ်လိုက်ဟုတ်ကဲ့ဟုတ်ကဲ့အဲ့နောက်တစ်ခုကမင်းကောင်မကြီးကဘူးဘူးပါဘူးကွာဘူးကွာနဲ့မင်းနဲ့မင်းတက်ဖို့ကနောက်တစ်ခါငါโอ้โอเคเนาะเอาละตะเส้นทับไปโอเคโอเคเอาพี่เนาะเจื้อตัวเลยเส้นตัดเส้นเอาละโอเคเปียโอ้จ่าโอ้ญานปูโซก็นี่เราบลาเรามาซ่าอ๋อโอเคขึ้นละญานปูโซก็อ่ะตะยึดดาก็5000ตะเส้นดาก็5000ตะยึดตะเส้นก็5000เอออารมณ์เมาตะตะปองกวยจ่ามาครับครับโอ้จ่าโอ้ဒါရိုက်နဲ့ဓာတ်စင်နဲ့အဲ့ဒီဥစ္စာမတူဘူးလားမင်းကတော့တက်မတက်ပါဘူးမတက်ဘူးကွာအဲ့လေဟုတ်မတက်ရင်ငါ့ကိုမယုံသလိုလားမလုပ်လဲမလုပ်ဘူးလားမလုပ်လားဟုတ်လို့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 ပါမယ်အေးအဲ့ဒါဆိုရင်ငါခိုင်းတဲ့အလုပ်ကိုလုပ်ဘူးငါတောင်းတဲ့ပတ်စံပြီးလားဟုတ်ဟုတ်ရှင်းတယ်နော်ရှင်းပါတယ်ရှင်းပါမပိတ်ချင်လို့ပြဿနာမရှိဘူးမလုပ်နဲ့မင်းတို့တော့တော့ငါတက်တဲ့စင်နဲ့တက်ပါအာမလုပ်နဲ့လေမလုပ်ပါဘူးလေမလုပ်ပါဘူးလေမလုပ်ပါဘူးပြန်ပါတော့ဆရာလေးဟုတ်ပြီနော်โอเคโอเคမနေပြီမပိတ်ဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီဒီပစံငါစားတာမဟုတ်ဘူးဩတော့တက်ဘူးတော့လေငါကတ်ဩဟုတ်တော့တော့ဘောပေါ့ဟုတ်ပါတယ်ကိုကြရတော့ဒုတိယအဆင့်တူကဆရာထုတ်ပြီဟုတ်ကဲ့တော့ပေါ့နော်အဲ့ကကြိုင်လားအဲ့ဒီပဲနော်ဆင်ပြောင်းတောင်းပြီအဲ့တော့ကိုကြရအောင်ဆရာကျေးဇူးတင်တယ်ကျေးဇူးအားကိုးရဆရာကျေးဇူး
你干嘛？跟我一起的，我。哎，我。是我家的。叫。来，打电话没有？没电，哎，不挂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 ，
ไม่เอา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 ไม่เอ
ไอ้พ่อโดมาต้วยมาแล้วอัตตะเว้ยอัตตะเว้ยไอ้นี่ก็เยี้ยอยู่ป่ะอ๋อจริงเหรอฮะโหเฮ้ยชูทองจองไม่ได้ผิดนี่บ่อุ้มแม่ชิงก็ตัวมาแล้วครับเนี่ยตะกะบ่เป็นเฮ้ยเอาเยอะไปมาจองมาได้เสียฮะไม่ยอมเลยไปอย่างเลยว่ะฮะไม่ยอมก็มานอนตามอ๋อคุณนั่นแหละมาดูได้พี่นี่น่ะบ่ไหลเด้ออ้าวเฮาดิเสียฮะเฮ้ยนี่ก็เอาเตยเอาลงแล้วบ่ไหลเด้อ เตยจาไปเสียกงกงเยอะแม่ตู่ไม้มาบลันเยอะโอ้เสียตู่ไม้มาเราบลันเยอะบ่รู้เลิกเลยสิ้นอยู่ตู่เลยบ่เฮ้ยเป็นบ่ได้สิอ๋อเจ้าเปล่าดีอยู่ว่ะตู่ไม้มาเราไหนๆๆไม่เอาชุบไหนมุซวยทีเจ้าเราจี้เราเอาชุบมาเลยอะๆๆๆบ่เสียอะเมยสมบ่ครับอะกูอ่ะ ปรมาสิอ๋อมาดิสรแล้วดุริยะอาเซนเนี่ยมิ้นกอมมานี่เนี่ยเมียนซงนี่ซะอ๋องาได้แต่สินเนี่ยลุกไปอ่ะมาครับไปเลยเสียเจ้าน่ะกุญญีว่าชายเสียจีตุจะโล่งว่าไม่มีบ่เนาะเสียเนาะอ๋อหมูอ่ะไม่ลุกไปมาตุ๊เจ้าน่ะลุกไปมาเลยเสียเจ้าน่ะกอมมานี่เลยตัวก็ลุกไปเฮ้ยอ๋อไม่ก็ลุกไปเปียวนะนี่มิ้นตุกูงาสีตะเนี่ยเปียวไปอ๋อตลอดเพชรเนี่ยฮะตุ๊ก็เลยเปียวไปสะดับไปอ่ะอ๋อเอ้ามิ้นกอมมานี่เนี
นี่กำมาเลยเนี่ยชุกันวันน่ะไปเลยเสียเลิกเลยจ้ะเฮ้ยฮะทำไมจ๊ะทำไมจ๊ะโหนี่จ้ะโอ้ทำไมชั่วโมงเปล่าล่ะนี่เปล่าสุดหูอ๋องามีกำมาเลยทำไมชุกันน่ะนี่อ่ะซีเรียสเนี่ยทำไมติดเสียวเนาะไอ้เฉยมาไอ้เฉยมันอยู่อยู่แล้วนี่กำมาเลยไม่เอาวุ้นไข่มั้ยโอ้ตัววุ้นละได้ทำไมเนี่ยชุกันอ๋อวุ้นแต่คำอะไรทำไมเปล่าเนี่ยสอดทูอ่ะถ้าเสียงออกกว่าเปียเจ้ากูทำไมโหเจ้าเนี่ยตอนรู้อยู่กันเนาะโหจิโลก้าวมาแล้วจริงๆมาเจ้าจิโลก้าวน่ะไม่ก้าวน่ะมีไปกูงาเอ๋ยแท้ๆแท้เสียงปัญญาเนี่ยงาลงอ๋อဟုတ်แกนี่โหมีเอาเข้ามาเราตามองเนี่ยจิไม่อยากกูဟုတ်แกจิไม่เอ้ยจิไม่อยากอ่ะสอดโพลออกไปเนาะโอ้ดีอย่างว่ะดิอ่ะแล้วจะมาทําเป็นสอดโพลอ๋อโหโอเคโอเคโทรบอกไปเสียโอเคเนาะโอเคโอเคเอ้ยอ่ะลงพี่ล่ะเนี่ยไอ้กองมาลีโหเอ็งเปลี่ยนเนี่ยก็อัธรรมโหสอดโพลเนี่ยเปลี่ยนโอ้โหโอเคเอ้ยยกดาเนี่ยตามองเนี่ยพี่ปี้ล่ะพี่เนี่ยตะมีรู้ดูว่าบ่ต้องๆเหมือนๆคักๆอย่างเนี่ยปี้ซ่ามาอ๋อๆไอ้เจ้าดองๆเสียเองซ้อไล่ดาทีนี้ไปเนี่ยเอาผู้บาเลยเสียเอาผู้บางาปัญญาเอาไม่สร้างดีล่ะโอเคเนาะเอ้ยงาปัญญาไม่เอาเหมือนสุดเอาป้าแกปัญญาเสียจ้ะบาเสียอ๋อไอ้ยกเอ้ยไม่งอกหรอกไอ้เสียไม่ไปไอ้ดูโหเนี่ยมาเปล่าดาดิမအောင်မြင်ပေါက်ပိတ်လိုက်တာ။ဩမအောင်မြင်မပေါက်ရခဲ့တာ။ဩကျွန်တော်မအောင်မြင်ဆိုမှကြားရုပ်စီရ။အိုတရက်တက်စင်လောက်ခံမျိုးပိုက်ခိုင်းနေတယ်လို့။ဩစိတ်ကလည်းကောင်မလေးစီကိုရောက်နေလို့ဟုတ်ကဲ့။ဩမင်းစိတ်ရွဲ့နေတယ်လား။ဟုတ်ကဲ့ဟုတ်ကဲ့။ဩဟုတ်ပြီ။အဲ့တော့ရအောင်လို့လေ။ဟုတ်ကဲ့ဟုတ်ကဲ့။နော်။အရင်တော့လုံးတော့ခုနကပါကြာ။အဲ့တော့ကျွန်တော်ကူပြီးပါဦး။ဟုတ်ကဲ့။သွား။သွားမယ်နော်။ခဏနေဦးလေ။ဟမ်။ပြေးဦးမယ်။ဟမ်။တတတတတော့ညဘူးရောကမေးလို့ရတယ်ဆိုရအမနာရောမေးရောအော်ဒီမှာတော့တောင်းဝဲတောင်းဝဲဘူးဟမ်တောင်းဟာကြာရေတကောင်းတော့တောင်းဝဲပဲနေပြီဟုတ်တယ်လေရေတကောင်းမှာတဲ့ရတာ5တောင်းတက်စင်တာ5တောင်းတဲ့တက်စင်က5တောင်းအေးလေပေါင်းတောင်းဝဲဟုတ်တယ်လေအခုဒါပိုက်တာတောင်းဝဲဟုတ်တော့တောင်းဝဲကြီးကြီးရောကဘယ်လိုဆရာပိုက်တာလေ3တောင်းပေါ့ဆရာလောရောရောလေတောင်းဝဲပဲပါလာအဲ့ဒါနောက်မှပြန်ပြီးပြန်ပြောင်းဟုတ်ကဲ့ဒီကနေ့မှာတော့ပြန်ပါရမယ်ဆရာရေခရစ်ကြီးရေနော်ဒီပါဒီပါအပေါင်းဝဲပေးသွားနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အေးနောက်နေ့တောင်းဝဲရငါမပေးလို့ရတော့မင်းကောင်မလေးရဲ့မင်းရောငါတိုက်ရိုက်တက်စီပြန်ရဲခေါ်ပြင်ပါဘလို့လေးတိုက်ကျွန်တော်အေးအောင်လည်းချက်ကျွန်းပြန်လာပြီးမယ်နော်ဆက်ဆက်လာပြီးဘလို့မလို့ပါလေဆရာရေခရစ်ကြီးရေနော်ဆရာရေဆက်လာပြီးပြန်ပြန်သွားဟုတ်ကဲ့ခွန်းတော့ပြန်ပြန်လာပေးဟုတ်ကဲ့ပါဘာသွားရဲတော့ပို့လိုက်ရေတက်တာပို့ချာပါကြိတ်我弟弟都当我呀你妈有些东西多少是有的妈妈你听不出来你就出来了你看你啊你要给这个东西意思是我意思是冷的他得摸摸了吗ก็มาเนบ่าเดียวได้มีหลองเนี่ยหมูเนาะง่ายเย็นมาได้มีหลองเนี่ยบาหาเนี่ยนี่แกเปี่ยวๆอะไรซะเลยนี่แม่ง่าอูสิจ้างหนองนะสุโคถังเนี่ยเนี่ยนี่ตลอดเปี้ยเสียอ่ะเว้ยแกเปี่ยวไม่ง่าบลูสิจ้างหนองทาเนี่ยทำไมชั่วโคล่ะฮะบาสกายเปี่ยวอ่ะนี่ๆๆบ่าวงางาสกาไม่ทรงนี่บ่าวกู
ဒီမင်းတို့ဒီသမင်းလေးလက်ဆောင်ပေးမယ်။အဲ့ဒီမင်းငါဘာလုပ်ရမလဲ။ဟာ။ဒါယူဟိုတနာသမင်းမုံနော်။တရိုက်တက်စင်လောက်ထားတဲ့သမင်း။တရိုက်တက်စင်လောက်ထားတဲ့သမင်းဘလို့တရိုက်တက်စင်လောက်ထားလဲ။ဒီလိုပါ။ဟုတ်ဇွာထဲမှာလေ။တရိုက်တက်စင်လောက်ဆရာကြီးတော့ညောင်းနေမယ်ကြီး။ဒါငါအနေနဲ့နှီးစက်အောင်ဆိုပြီးတော့တွားပြရတဲ့အတောင်းတယ်။ကျားရရရင်အနေနဲ့ဒီသမီးလေးကိုပေးလိုက်တော့ငါဘယ်လိုဘယ်လိုရရချင်းလဲအားဒီလိုဟာအဲဆရာရပြောလိုက်တယ်မင်းရဲ့ချစ်သူနဲ့တွေ့တဲ့အချိန်ရလို့ရှင်နဲ့အဲ့သမီးလေးကိုလက်ဆောင်ပေးလိုက်တယ်ပြီးရင်ထက်စင်အုံမှထားပြီးတော့ညောင်းမြန်ဝင်သွားပြီးတော့အိမ်ကိုပြန်ခိုင်းလိုက်နေအိမ်ကိုရောက်တာနဲ့ဟောရောက်မှရတခါတော့သဘောတူတယ်ဟုတ်ဘူးလားဟောအဲ့ဒါတရိုက်တက်စင်ဟာနင်ရတယ်တရိုက်တက်စင်ဟာဟုတ်ပါပြီသမီးကိုဒေါက်တာကြီးဝတ်သွားအစီအစဉ်ရအောင်။အဲ့ဒါဓာတ်ချေနန်းချေတယ်လို့ခေါ်တယ်နော်။အေး။နင်ကအဲ့လိုသမီးကိုဒေါက်မြန်ဝတ်သွားတဲ့အတွက်ဟိုရောက်ကမကြီးရလေလေ။ဟိုငါ့ကိုသဘောမတူရနေဒေါက်မြန်ဖြစ်ပြီးတော့တခါတည်းသဘောတူအောင်။အဲ့ဒါ။အဲ့ဒါလေငါဘူးလိုက်မယ်လေဟာ။အေး။အဲ့ဒါဒီသမီးရအောင်။အော်လော့ပလိုက်ဘူးနင်ကလေ။သမီးဆရာကြီး။ဟော။နင်ကလည်းနီးရမှာလေ။နင်တော်လေးတော့မရင်းနိုင်ဘူးလား။ပြီးရောပြီးရောဟာဆိုလေ။အဲ့ဒါဆိုတခါတည်းချောကိုယ်တော်ဘယ်လိုလဲအမေကလမ်းမှာသူ့ကိုတော်မှာပေါ့။အော်ဥစ္စာ6နားလား。哎。妈卡。啊。拿包我哈。拿比拿比。可以。ကိုရတာပေါ့ရဲ့တအိမ်နေနေတော့အော်ရွက်ကြတယ်ဘလို့ဖြစ်နေရလို့မထားတမထားတာလေသာ။အော်တော့ကပါပဲ။ခုဒီမှာ။ဟာနင်သမီးကိုကြည့်နေတာမတွေ့ဘူး။တော်တော်ကြားနေပြီနော်။နင်သမီးပဲသွားတယ်။မသိဘူးလေ။ဟာ။ဒီကိုသမီးကိုပဲသွားလို့သွားမှမသိအောင်နင်နောက်ဖေးပါရင်လုပ်နေလေ။အမွေးနှုတ်နေတာလေ။ဟဲ့။ဒီဘာမွေးတွေသွားနှုတ်နေတာလဲ။ဟာပြည့်ပြည့်ပဲဦးကြည့်တာတော့။အော်မြန်မွေးနှုတ်တယ်ဆို။ဒီပါ။ဘာလို့လဲ။ချက်တာခလာတော့ချက်စားနေတယ်။အဲ့တော့ချက်မွေးနှုတ်ကြပေါ့။ငင်းချက်တာလေချက်တာပေါ့ဟာကိုသမီးကိုလေဘီယူဆိုင်ဦးနော်ဟိုဖိုးထောင်ဆိုတော့ကောင်တဲ့သမီးကိုအမွှေးလို့ကောင်းမယ်ငင်းချက်တာကိုစားကြလားဟိုငါနေနေချက်နေရိုးတော့ရိုးတော့ချက်နဲ့မားစရာလားကိုသမီးလောက်ကြပေါ့ထောက်ရင်သိကြတယ်ဟိုကောင်ဖိုးထောင်နဲ့ချိန်တွေ့တာပဲပြရမယ်တင်းအင်းအင်းတော့ပါရှိရတယ်ဘာလဲရှောင်းနေတယ်ဖိုးထောင်နဲ့ချိန်တွေ့တယ်ပဲတကယ်နေပါမယ်ဟဲ့သူ့တကယ်ချင်းသူ့တကယ်ချင်းနဲ့သွားခဲ့တယ်အေးအဲ့ဒီသူ့တကယ်ချင်းနေနဲ့သွားလို့ရှင်ဘီရိုမြတ်တော့ကြာဘူးလို့လေဟင်အခုကအဲ့ဒီအကောင်နဲ့ချင်းတွင်နေလို့တော့ကြာတော့လာမစင်ဦးတင်းဟာနဲ့တွေ့ဟုတ်ဟာအကြောင်းကောင်းလို့ပြီဩအဲ့တော့ဒီဒေါသတကြီးနဲ့ဆွေးနွေးလဲဆိုတော့ကြာနေပြီကြာနေပြီအချိန်ကတော်တော်ကြာနေဘူးဘူပါရဲ့လားလာမပြီးတယ်ပြီးတယ်ငါပြီးတယ်ဘူပါတော့ကြာဖေးသွားတာလေအောက်မမပြောတော့နေကိုအကောင်နဲ့ချိန်တွေ့နေတာမလားပြောဟိုလုံးနေပြေးလိုက်ဟုတ်အဲတွေ့လားဟိုအင်းဟိုအင်းနဲ့သူနင်းနေပြီသူမပြောနိုင်တော့ဘူးမျက်နှာလည်းပြက်နေပြီနင်းသမီးကဲဘောတော့တည့်ရသားနဲ့ကွယ်ငူပါလေပြေးလိုက်ဟုတ်လားနေမမပြောသားဟိုအကောင်ဖိုးထောင်နေနေချိန်တွေ့နေတာမလားဟမ်ပြေးလိဟမ်ဟုတ်တယ်လို့ပြောမှကြောက်တယ်မေရဲ့ဟုတ်တယ်လို့ပြောမှကြောက်တယ်အဲဒါလည်းပြောမှာဟုတ်လေသူပြောလိုက်ပြီလေဟုတ်တယ်လေဒင်းဝင်ခန်းတယ်ပြီခုပါဘယ်တော့ခိမ့်ပါဘူးပါဘာလို့ပြင်းနေတာမဟုတ်ဘူးနင်လေဒီအကောင်ဖိုးထောင်တဲ့လုံးဝသဘောမတူပါဘူးဆိုပြီးပြောထားတာကိုနင်ကအခုဒီချိန်တွင်နေဟာဟမ်ဒီလိုတော့နောက်ဆုံးပါပဲနောက်ဘယ်တော့မှချိန်မတူတော့ပါဘူးဟာပဲနင်ကိုပြောလိုက်လို့ရှိရင်ဒီတစ်ခါနောက်ဆုံးပါပဲနောက်ဆုံးပါပဲပြီးတော့ခဏခဏချိန်တွင်နေတယ်နင်တို့ကဲမို့ပါမိဘမစိုက်ပါဘူးလို့ပြောထားတယ်နင်ဘာလို့လောက်တာလဲအဘအမေရောမကြိုက်ပါနဲ့။သမီးရဲ့ကြိုက်တာဝင်လို့။ကျွန်တော်ရဲ့ကြောကြောပြီ။အာ။ဟောကြည့်ပါလေ။ဘောမတူပါဘူးဆိုတော့ဘုရားတက်ချင်နေတယ်ဟုတ်လား။တော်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 ။ဘူပါ။ဘွားနေငါ့ကျော်နေနေငါတော့ပြီလေတော့။ပါကောခမ်းလို့ကုန်ပြီ။ဘူပါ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 ။ကောင်းနေနေငါသမီးရဲ့ကိုပါဘီကိုပါဘီကောင်းသမီးရဲ့ဟိုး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 
တော်တော်ကြာမှာဘူးပေါ်တယ်လို့ပေါ်လို့ငါအုပ်ချိုးနေမှုဘုံမိတ်ခါတက်မှာရစရာမရှိပြုံးပဲ။ဝါငါသမီးဝင်လာပါဟဲ့ကျုပ်တို့ဘူးဘူးဘူးထောင်ရဲ့အမေလေးတိုင်းသမီးရဲ့တိုင်းမကြောက်လို့မလို့နော်တိုင်းမရမှာပေါ့တင်းလုံးတာနဲ့ပဲဟိုအကောင်ဘိုးထောင်လို့မိသားစုကငါအောက်ကျော်အောင်ပဲအောက်ကျော်အောင်ပဲတော့ချုံမိပါလားကဲမရွှေမိကျုပ်ရှင်းရှင်းပဲခမရကိုပြောမယ်နော်ခမရသားနဲ့ကျုပ်သမီးကိစ္စတော့လေထမင်းဆောင်တို့ဖြစ်တဲ့အနေထားကိုရောက်ကုန်ရပြီဒါမောင်ရှင်းရလေစကားထင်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 းပြောပါဗောဒါထင်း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 ပြောတာပဲခလိရှင်လေရှင်အောင်လေကြောင်ကရင်ပြတ်နဲ့ဇရက်တောင်ပဲယူတွေ့ကြတာဗောဟာခမရဘလူပြောတာလဲမရွှေမိရဲ့ခမရပြန်ကလူကြီးလုံနေပြီတော့ဒုက္ခပါပဲ။ဟာ။โอ้မဆွေမိရဲ့အဲ့ဒီပုံနဲ့အခုဖြစ်တဲ့ကိစ္စနဲ့ဘလို့မှမပတ်သက်ပါဘူးရှင်ရှင်ရှင်ရလေ။ကဲကဲ။ဟိုကျွန်မဆိုင်နေဆိုင်တယ်။မဆိုင်ဘူးမဆိုင်ဘူးဆိုင်တယ်မ။ဆိုင်တာကိုပြောပြမယ်နော်။ခမ ्या ကသားရဲဆိုတော့ခမ ्या မှာတာဝန်ရှိတယ်။အဲ့တော့ခမ ्या ဘလို့စီစဉ်ပေးမလဲ။ပြော။ကျွန်မသားရဲဆိုတော့ဟိုစီစဉ်လာတော့စီစဉ်ပေးရမှာပေါ့အုတ်ကြီးရဲ့။ဟုတ်တာပေါ့။ဟိုအတိုင်းပဲလေ။ဟိုကျွန်မကိုမိချောင်းမင်းရေခင်းပြတယ်လို့တော့မထင်ပါနဲ့နော်။အော်ကျမလေမုတ်ဆိုးမဆိုတော့ကျမလေသိပ်ပြီးတော့မပြေဆုံးဘူးလေအဲ့တော့ဟိုအုပ်ကြီးတို့လိုမျိုးကြားကြီးချေရကြီးရောမပြေဆုံးဘူးပေါ့ရှင်ဟိုမလေးမရှိလေဟိုဒီမှာဒီလိုပါဟိုရှင်ကဟိုတားရှင်ဖြစ်ပြီမယ်လို့ဟိုအကုန်ကြအကုန်လုံးခားမယ်လို့ကျမတို့ကမဆိုလို့ဘူးကျမတို့ကဟိုမင်းကလေးရှင်ဖြစ်ပြီမယ်လေအထိုက်တင်တာလို့ကျမတို့ထည့်မယ်လေနော်အရေးကြီးတာကလေးမယောက်ရဲ့ကိစ္စဟာအရေးကြီးတာပြေးသွားဖို့မင်းသားဆောင်လေကျမတို့အကြီးကျယ်မလို့ပဲအချင်းချင်းတော့ပဲရတယ်ဟိုဖြစ်အောင်ပဲစီစဉ်ပေးဖို့ဒါကိုပြောတာနော်နော်မဆွေလေဟုတ်ကဲ့ပါဟေးလေးဘယ်တက်နိုင်မှာမလဲကျမသားကိုရာရှင်ကန်တော်တူးနေပြီဩဒီပြိဿာနာမင်းနဲ့လာတူးနေတယ်ဒီပါဒီပါဒီလင်ဒီမယားဦးအောင်မင်းအောင်ပေါင်းကြပါစေကွယ်ပြည့်ရစွင့်ပြပါလိမ့်မယ်ตาအိမ်နောက်တစ်ခုဆိုတာတည်မြဲဖို့အရေးကြီးတယ်ตาရဲ့အဲ့တော့ရှင်မြောင်ကြီးအမိကြမှာတဲ့ဆိုတယ်လို့ပြောမဖြစ်စေနဲ့တော့ตาလင်နဲ့မယားဆိုတာလဲတယောက်တယောက်ချစ်ချစ်ခင်ခင်နေကြရတယ်ตาရဲ့နွားကွဲလို့ရှင်ကြားဆွဲတတ်တယ်လीကိုကအိမ်တော်ဦးစီးဖြစ်လာပြီဆိုတော့အဆဆရေရာမှာမွေးမသိဒုံမကျိုးစေနဲ့ပေါ်သားရဲ့သိကြပါမေတားတော့မကျိုးစေရပါဘူးမူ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 လေဟိုမွေးမသိဒုံမကျိုးနီးကိုသားတော့မှမလို့ပြောတာပါမေကဲဖះရောဖះတရိတ်ဆန်လေးကုန်မလားဟမ်ဆုံးမပြီးမလားကျမကျမတောင်းဆုံးမနေရရှင်အေးလေဟုတ်ပါတယ်ခင်ဗျားဆုံးမနေတာပြီးပြီလားလို့ကျုပ်ကမေးနေတာအပြီးပြီရှင်းပြီးပြီပြီးရောလည်းမြန်တာဟုတ်ပါရဲ့ဟုတ်ပါဟုတ်ကဲ့ကဲ့ကဲ့ရေသားတို့တမီးတို့လည်းဟိုအဖေနဲ့အမေကိုကြောက်ကြအောင်လေဘေးရစင်းနဲ့ပြီးပါသေးဘူးဟောမင်းတို့ငါဘာစုမှမပေးရဘူးอ๋อๆสิที่อ่ะนี่สุไปได้เลยจูนฮ่าๆโอเคโอเคเมี้ยวนี่งาสึกเท่มาไปเสียสุฤทธิ์ฤทธิ์ใช่ล่ะน้องมางาเมี้ยวเปเปเนเนไปอู้มั้ยโอ้ถ้าต้องมาดิค่ะโหถ้าเนี่ยกระดูกดีมากๆอ๋อคือมันเป็นอย่างนี้เลยอ๋อมาถ้าเมี้ยวไม่รู้เรื่องหรอกเลยกว่าดูเมี้ยวมาเนี่ยแค่แกเป็ดสิกว่าโอ้โหเลยบาพี่ๆนี่สิกูพี่บอกแล้วไปอู้นะကဲဘယ်သူသုံးပါကြအောင်ပါတော့လုံးကြပါလုံးကြပါမနေ့အစောကြီးတည်းဒီမင်္ဂလာဘွဲလုံးတယ်ကျုပ်တို့မှာပြင်မနေပြီနားကျင်နေပြီကြံသေးတယ်ဒီမှာကြံသေးတယ်ပြောအောင်မယ်ဟုတ်ပါတယ်သူကပြောအောင်ပါဟုတ်ပါပြောပါကဲဒီမင်္ဂလာဘွဲတွေကတော့အထမြောက်ပါကွာဟုတ်ဦးနေလည်းမင်းတို့ထွေထွေတူးတူးကဘာမှပြောစရာမရှိဘူးဟုတ်တော့ကို့ဇနီးမယားပေါ်မှာမခံခြင်းကိုမပြောနဲ့အပေါ်စည်းကမဆက်ဆံနဲ့ကောင်းကောင်းမွန်မွန်ရှာကြွေးကွာသိကြသိကြအမေဟိုအတွင်းမူခဲဘလူကြီးပြောရတာလေဗျာဟာဘလူပြောမှလည်းခလေးကိုသုံးမနေရကြီးကောင်းမွန်ရှာကျွေးရမယ်လေဟုတ်တော့ဟုတ်ပါဘူးဗျာဩခင်ဗျားသုံးမလာမှမှာလေမှမှာလေဟိုသုံးမနေစကားသူကြီးကြီးကဲကဲ
มาดูเราไม่เจอแล้วเปล่าไม่รู้หรอกไม่พานี่ไม่เจอมันแน่เพียงพ่อบาพี่อ่ะมึงนี่ญาง่าเนี่ยมิงลาอุญญาดิโอ้นี่เอ๋กว่าไอ้ห่าง่าไอ้แค่ไก่เนี่ยมาตาพี่แล้วตะญาลุพยาอีลาพี่ชิโคนี่แหละอ๋อด่าก็กว่ามึงกูก็ก็ไม่ลงได้หาวคุณรู้ป่ะพ่อเฮ้ยอ่ะพยาชิโคเลยตัวโยดาวชิโคล่ะหมอบูเนาะพยาโอ้ครูลงลงเหงาดุขะไปกินนี่ล่ะเป็นไงกว่าไม่รู้เป็นเส้นหน้าจิได้เนาะอะเหมะแล้วเว่ยพี่นี่ตาลุแล้ว
ားပြီညခိုးတောင်ကိုစောကားတာအတားခိုးတောင်ဘာကောင်လဲဆိုတော့နည်းနည်းလေးပညာလေးပြန်ပြီးမှအရှင်းနေတော့ထောင်ရလိုက်မပူနဲ့မပူနဲ့နော်ငါလည်းပညာပေးဖို့စဉ်းနေမယ်ဘာလို့ရမလဲဆိုတော့စဉ်းစားနေတာဟုတ်တော့အာကြီးမအာကြီးပဲနော်စိတ်ချအာကြီးမအာကြီးမင်းဆိုတော့ကတွင်ရိုက်ပဲဟာပြီးသားပဲရှားပြီးသားပဲရှားပဲဟဲ့ဟဲ့ဟောတာ
เอ้คุณน่ะเปล่าไงจ้ะงารัวอายุเว้ยแมนยูโซเร่กองใช่ตัวไม่เบ่กองไปว่ะฮ่าๆๆเออฮะบาเลยบาเลยอ่าแมนยูเบ้ตะเลยว่ะเมไม่โอ้เดงารัวแมนยูเว้ยงารัวแมนยูปริตะเบ้ฮ่าๆเตยอ่ะดีญาแมนยูเนี่ยอายุกว่า โอ้เมสซาจีเมเนี่ยกันเนี่ยล้อมล่ะอ๋อเมสใส่ก่อนล่ะใส่ก่อนเลยเฮ้ยล้อมเว้ยอ้าวอีตาเว้ยล้อมเลยใช่ๆอ้าวรู้อีมาบอลลงมาตั้วจิ้มเลยล้อมเลยจิ้มก่อนล่ะใส่ก่อนเฮ้ยอย่าอยู่โชว์อีเจ้าไปขึ้นเลยจ้ะยันพี่ก็อกงก็ชกแล้วแท้ได้มั้ยแท้ป่ะบอลลงมาตั้วจิ้มมุโลเฮ้บอลลงมั้ยอ๋อดิบาเลยมายูเนี่ยอาซินเนี่ยงามเลยงามเลยโตก็ เจ้าเกวาอุ้งเสียเกวาอุ้งเปียฮึไม่เอาบาเลยเปียพูดถึงไอ้เกวากุญีบาสรุปว่ากุญีได้เกวไล่เกวฮะไม่ยีแค่หัวดิยอพอกากุญีได้โหอะกูไอ้หนองจะยอลืมยาหัวยอกว่าโอเคก็ไม่เอากูรู้เปียกูว่าบาเปล่าบาน่ากูคว้ยไปอ่ะฮะแต่ไม่เล่าน่ะเนาะตาเมียเรามาไปแล้วมาลงมาสาวกาวยองกาวว่าลงซาได้กุญีดิเนาะแต่ไอ้แท้สิมีได้มาลืมยาคว้ยล่ะงาไปแล้วไม่รู้เยอะจิมาจ้ะเสียแล้วเปียไปเห็นบ่ได้ซุซุบิแล้วเปียวนี่เปียพี่ พอรู้ไม่ยังไม่ได้ไม่กูไม่ง้าอยู่ล่ะพี่อ๋ออยู่ยากเราไม่จ้าได้อยู่ยากจนว่าก้วยมันอาเปียอะดูมาบ่รู้เปียกูว่ากูจุเยยชาวกะทิกิษาเนี่ยอ๋อเมนโนยาวกะทิเนี่ยเมนเนี่ยแหละตะตะลงบ่ไม่ได้หรอกล่ะกัวอืมโหๆเด้อเปียบ่รู้ยินซ้ํามาเนี่ยไม่ติบ่าวเปียตูก็ได้จุ๊จี้เมียกูจุก็ได้ตุ๊จี้เมียอะโหลเนี่ยเปียตูก็ได้จุ๊จี้เมียจุก็ได้ตุ๊จี้เมียตูก็ได้จุ๊จี้เมียบ่ต่อบาพี่เมียแหละจี้เนี่ย
ยอกกระดิโอนายเย็นเลยสรแล้วมีหยอกกระดิถ้าไม่เลยเปียวอ๋อเสียเหรออู้ตาหมองนี่เปียอ๋อเมียแหละกว่าง่าเมียเปียมาแล้วแหละง่าแหละเมยมาบ่กว่ามีรู้อ่ะเลยหอดดิผิดนี่เมยบ่มัดทํามาบ่อ๋อบ่เปียวบ่เปียวบ่ตาหมองเนาะหอดดิตาหมองสรตอกจาตอกจาตอกเมียนายเย็นเลยสรแล้ว
tau siapa tau. Toka tapi yang ni, toka tapi dia suruh tenilan ni. Tenilan ni suruh dikongku. Tau siapa tau. Ha! Tenilan ni. Telisan dikongkong ni. Cek juga lagi. Tenilan ni. โอ้จ้าตาฉะอยู่เลยปี้บ่เออจ้าตาขมาตาวะเนี่ยจ้าตาขมาตาวะเสียสิ้นละดิลิตะเนนละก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 ะตะเนนละเนี่ยตะเนนละหนูจ้าตาบ่พี่อ่ะมะลิเสียสิ้นละดิบะลูตั่วๆเสียเนาะหุล่ะเออปู่แท้ๆที่บ่รู้แท้ๆโอ้บ่ได้รู้นี่มาพี่โอ้ตั่วๆตัวหนูอะเดะอะไรจะไปมาดิกะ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 ตะเนนละตะเนนละเนี่ยสุดแล้วจ้าตาจ้าตาตั่วรู้สึกมามาดิเอ้ารู้ฟังมามาดิ เนี่ยตลอดตัดเลยอ่ะเปียกปูดิเปียกปูดิเปียกปูดิเนี่ยรู้เอ้ยว่าชาชีอ่ะเอ้ามันไม่ดีกว่าเนี่ยกว่าโหเสียเบื้อเนี่ยตะเน้นหลานน่ะตะเลิกสันดาสุดแล้วกว่าเปียกกากะกะงะอือสุดแล้วคุยเสียคุยตาฉะอยู่แล้วมาเลยโหคนน่ะไปเอาเลยคุยตาคุยตาไม่เมนหลวงตาฉะอยู่แล้วฮะคุยตาบ่รู้ซ้ํามาอู้งาไม่ติดหรอก ဒီကောင်เนี่ยငါ့ကိုလာနှောက်ချက်နေတာအော်မဟုတ်ပါဘူးငါလည်းကိုငါလုတ်ပေးရမှာဟုတ်ဒီကြိုးလို့လို့ပြောပြောမျိုးပဲတိတိနေစမ်းမဟုတ်ကွာဆရာရပါပြီတို့ပြောရရှာရရပါကိုပေးရပါဟုတ်ဟုတ်တနင်းလာနေဆိုတာလွယ်လွယ်လေးကြက်အော်ကြက်နော်အဲ့ဒီကြက်ကိုတောင်းရက်မှာရှိတဲ့ကြက်ပြအဲ့ဒီကြက်ကိုခိုးကြည့်ရအောင်ကြက်ဟိုခိုးကြည့်လို့ဖြစ်ပါမလားဟုတ်ခိုးမကြည့်လို့မရဘူး เนาะถ้าได้แต่สิ่งนี้แหละลงนี่ล่ะเนาะแจ้สู่ล่ะแหละตะเนนล่ะโค้เนี่ยสู่ล่ะแหละเตนนี่ล่ะเข้าไปเนาะอ่ะตะเนนล่ะน่ะนะลงกูอ้าวจ๋าตาบะสะทุนะลงน่ะเสร็จแท้ไล่กันเสร็จตัวมาวะเนาะมันรู้สกายนี่เปียวนี่ล่ะเว้ยมันรู้สกายนี่เปียวนี่ล่ะเสร็จแท้ไล่นี่เสร็จตัวมาโอ้โหสู่นะดีกองนี่บะซะไปแค่มาไปๆๆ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 
โอ้โหโคจุยเหรอผิดป่ะครับเสี่ยโคจุยอ่ะมาอะตามาโคจุยมาได้แต่สินอ่องมาโหไว้ไว้จุยไล่ไปดิครับเสี่ยโคจุยเลยสุดาได้แต่สินโหเป็ดเป็ดสิเลยเวรสุดาคงจะปูเนาะที่บ่าวตะหูขันลงอ่ะเนาะเมยเอาบ่มาอ่องหมดโหโดนวนเยอะไปมีเปี้ยมาล่ะไม่เปี้ยมาเลยเออๆๆๆวนเยอะเลยว่ะโหครับเอ๊ะงาเปี้ยได้แต่ลูกเมยเอาอ่องหนีไปเปาะอ๋อเสี่ย โหดันเนี่ยตองไปอย่างกับจักกับเบยท้อช่ามาโหยังจะว่ากว่าหมดเนาะตองไปอย่างกับจักอ๋อเฮ้ยตองไปอย่างสออ้าวนี่จะจักสิเลยอะจักอยู่ในปี้พี่บ่ไม่ได้ปี้ได้เว้ยเฮ้ยไอ้จักสุยาได้มั้ยอ๋อบะโลนี้เนี่ยตองยักกับโคโคโคอ่ะโคบิอ่ะโคเลยอ่ะพี่เนี่ยล่ะโคบิเนี่ยโคบิอ่ะสุยจนโคบิเนี่ยจนโคบิเล่าเลยช่ามาป่ะอีมามาพี่จะเลยโตซะน่ะซะน่ะเย้เฮ้ยมา อุ้ยจีรสาวกูเด้อเฮาเนี่ยตาตาเลียฉะดาฉะกาลาตาหิเนี่ยว่าอยู่ๆเปียนะมาตาตาเนี่ยลุกซ้ํามาเนี่ยเอ้จุ๊กฉะดาล่ะเปียตาโอ้ยเนี่ยนี่อยู่ว่านี่อยู่ดิเอ้ซุโลเลยพี่นี่บ่ฉะดาตาบ่ดาก็จุ๊กๆอ่ะเมริกูตากูสู่รอเมียพี่นี่บ่ฉะดาจุ๊กดอกจุ๊กๆเต็มไปล่ะกูนี่ตามมาเองอืมไม่อยากแล้วกูก้าวเนี่ยตอ โอ้ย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 
Macam ni berapa dong? Macam ni. Tahu tak dia lu? Oh, dah bawa nak. Kalau zalai, demi zalai dong. Ah, ah. Ah, amem zalai, amem zalai, amem dong amem zalai.
ไม่รู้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 
ตะบะกะเมนาดาเลยเราไม่รู้เมนาบะเลยอ๋อตะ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 
င်းရလေအာပြီးမှလင်ငိုင်းလင်မြထမင်းလက်ဆောင်စားမယ်လေလူကြီးတွေဦးစားပါသေးနေရလွတ်လက်စားပါစားပါများစားပါစားပါအဲ့ဒါပြီးရောငါသမီးရတော့ကွာငါပြောရင်နလားလောက်ကြတယ်ဒင်းပြောတော့တခါတည်းနဲ့ပြီးသွားတယ်သမီးတက်သားတော့ဒါတော့ဒီလေးစားစီစားစားနင်းနင်းစားအမေရတော့ကြောက်စားအဲ့ဒါရှင်းမရရှင်းမရနေသားပါဟာအောင်ကြီးရဲ့အောင်ကြီးဟေးဒီမှာပြေသနာတက်လာပြီဗျာဒီကောင်နေရလဲကွာဒီမှာစားတော့တော့တော့ဘာပြဿနာတွေတက်တယ်မသိပါဘူးရှင်းပါရှင်းပါဘာပြဿနာတွေရှင်းပါရှင်းပါဘာမင်းရလဲဩဟဲ့အောင်ငပြေညာဒီကောင်နေရဘာပြဿနာတက်တာတော့ဩဒီကောင်အောင်တင်သူ့ကြက်ပြောက်လို့တဲ့ကျွန်တော်ယုံအမှုလာဖွင့်လာလို့ဩဟဲ့အောင်ဟုတ်လားမင်းကြက်ပြောက်ဟုတ်တယ်သူ့ကြက်ပြောက်သွားလို့ဗျာအုပ်ကြီးကမင်းရလဲသေချာချာပါကွာကြက်ဆိုတာငိန်ငိန်လေးနေတဲ့မျိုးမှမဟုတ်တာဟိုတိုးဒီဝဲတော့ရှိမှာပေါ့ရှာကြည့်ကြည့်ပါမင်းရလဲကွယ်အုပ်ကြီးမတိမဲနဲ့ဝင်မပြောတတ်ပါနဲ့ဗျာအခုပြတ်သွားတဲ့ကြက်ကကြုတ်ကြက်ချန်နေတာကြက်ဗျာဘေးဘက်ဝင်ရင်မင်းကြည့်တော့အုတ်ကြီးရဲ့တမက်ဖိုးတောင်တယောက်ပဲလာနေတယ်ဗျာဟဲ့မင်းကမစွတ်စွတ်နဲ့နော်မင်းကြောက်ငါမခိုးဘူးမင်းကြောက်ငါကိုတော့မမီလို့လားဟဲ့ဟဲ့မင်းမီလို့လားမင်းမီလို့လားတဲ့မမြင်လားတဲ့ကျွန်တော်မမီမနဲ့ဘေးဘက်ဝင်ရင်အတိအကျတော့လာကြတယောက်တယောက်ပဲလာသွားတာသူမခိုးလို့ဘာလို့ခိုးမှာလဲဟုတ်တယ်ဟာလေကွာဒုက္ခပါပဲလေပြဿနာတကယ်ပဲကွာစားတော့ပေါတော့ကိုရှင်းအားနာပါဗျာအိုကြီးကတမင်းသားလုံးလာပြောတာအားနာပြန်ပါနေတော့ကလည်းမနေဟဲ့ဟဲ့ဟဲ့နေနေရတယ်အားတသားငယ်လေးချက်ဟဲ့တချေရဟဲ့မင်းရန်သားမပြောနဲ့တော့မင်းချက်ဆိုတာမင်းသေးတော့မင်းသက်သက်ထောက်ထားပြီးပါရှိလားဟာရှိတယ်ကျုပ်ချက်ကရိုးချက်မဟုတ်ဗျတိုက်ချက်တိုက်ချက်ဒီမှာချက်ဟုတ်လားခြေတော့မှာအနာလေးတော့ပါနေတယ်ဟုတ်လားဟုတ်ပါဘူးဒါမှဟုတ်တယ်ဟာချက်ဆက်လိုက်ကြတာဒီစက်သမီးသားသူတို့ကွာငါချက်ကုန်မှစားရတယ်ကွာတို့ကဝီကွာအဲ့တို့ကဝီအရင်ချက်တဲ့ကောင်ကွာကျောက်ချက်ကိုရောပဲခပြားလို့စားရောပဲကွာမင်းကလည်းကဲဟဲ့အောင်ဖိုးတော်မင်းဒီကောင်ချက်ကိုခိုးတယ်ဆိုတာဟုတ်သလားမင်းမမှန်ဖြေကွာခိုးပါလေအမေမမှန်ဖြေမင်းဟုတ်လားဒီကောင်ဒီကောင်ဝီကပြီးငါချက်ကိုခိုးတာအဲ့တော့ရောပဲကျောက်ချက်ကိုရောပဲဒီပါကွာကဲရောပဲပါမယ်ကဲအစီအပြေဆုံးရုတ်ထားတာယူပါလေကိုမစားတော့မစားတော့ပါစားလို့မရဘူးကြော်ကုန်ရောပေးရမယ်ဗျာစားလို့မရဘူးဗျာမင်းဟာဒီအကျယ်ကျမင်းရင်းဝယ်လေးဖြစ်ကုန်ပြီကဲအယောတပြို့သမားဟာကဲကဲအောင်တည်းရဲ့မင်းဟာလည်းကွယ်ဘယ်လောက်ကြော်ပါတော့ကျောက်ချက်ကတန်ရမ9000နဲ့ဗျ9000ဆိုတာမသိဝယ်ပေးမှရဟဲ့အေးမင်းကလုံလုံးလိုက်လားကွာဘယ်နဲ့ဘယ်လိုမယောဘူးလားမယောဘူးဆိုရင်ကျောက်ကလေကျောက်ချက်ကိုချက်စားတဲ့လူမင်းတွေ့ပါသေးဆိုပြီးကြိမ်လာတိုက်ကြတာအမလေးကြောင်မလားမရောလားကြောက်ဆက်လိုက်လောင်းနေရောပါမယ်ကွာရောပါမယ်နော်ရောပါမယ်အားလုံးအဆင်ပြေသွားမရောရင်တော့တော့မြို့တက်ပြီးတော့ခင်ဗျားတို့အမှုဝင်ပါတော့အမလေးမင်းကရောပါမယ်ပုံမှန်ပဲဘာလိုက်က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 
โอ้ยโยกแกดาท้องกันดายามมือเนี่ยขึ้นไหลโอ้ยมาเอาเชี่ยนนี่ดาบ่ฮะเอ้ยกะเอาแกไม่เอาล่ะไม่บ่แม่ซุปาอ่าแม่นี่เจ็ดกันติโลขึ้นมาโอ้มันนะจั่วไปแม่โอ้ดาโมทองงาคู่มาตบอบอกดิซอซอกะดิอเมเนงาตะไม่อยู่มาซ้าไข่น่ะดาจองกูว่ามีตาสีนั้นเนี่ยซ้าสิจิบ่กะ ผู้ถามผู้ถามท้องบ่แล่งกูอ่ะเนี่ยตัวกูอ่ะบ่เมียรู้บ่เป็นมันนี่ไอ้สัตว์ตัวเนี่ยเนี่ยถ้าเราเดินน่ะท่านอ๋อตกข่าวเหรออ๋อคือบ่ได้เปียวเนี่ยไม่มาย่าละมันมาจ๋าดิผ่องเปลี่ยนชินน่ะฮะล่ะฮะบ่ๆๆเปียวรู้เลยบ่ได้เปียวเนี่ยแหละบ่ได้เปียวเนี่ยเนี่ยมายอดมันไม่ยิงไงบ่มาจิฮะจ้ะฮะติดๆๆๆๆๆๆดีบ่บ่บ่ไปเลยแพ้ได้มาเลยเนี่ยน่ะติมาบ่ มาจะช่วยไล่ดูสุดแล้วเนี่ยป้าตองดิกูหายกแล้วไปหาจิบ่อ๋อมาจะช่วยไล่ดูสุดแล้วเนี่ยป้าตองดิกูหายกแล้วไปหาจิบ่อ๋อเนี่ยเลยดีบ่เนี่ยนี่ตีหาเล่นเปลี่ยนเล่นจิบ่อ๋องาดีบ่อยู่ผิดเสียล่ะเนี่ยเจตนาเว้ยเจตนาบ่เนี่ยอีนี่เราช่างนี่ล่ะพ่อฮะงากูมาตีเลยถ้าจะดีแม่มาไอ้ฉันเนี่ยดีแม่มาไอ้ฉันเนี่ยงาไอ้ตัวละมาไอ้ปอโคจิจิอลั้นใส่นี่ล่ะอ๋อบ่ฮู้บ่ฮู้อ่ะเนี่ยป้
ငါမမသိရသိရင်လည်းထားလိုက်နင်ကအမှန်တိုင်းမပြောနိုင်ငါနင်းနေမဲ့အိတော်သိလားဟာအမေနဲ့မကောင်းအိတော်မူဟာလဲအဲလို့မလုပ်နဲ့လေငါတို့ရှင်းပြမလေမူဟာဟာအဲ့လိုမလုပ်နဲ့လေမူဟာโอ้ดุขะเบ้อบ่อ่าดีบ่แล้วง่ายเดียวบ่รู้อยากเลยโอ้ดุขะดีบ่ว่าตะแยกอ่ะมาเกณฑ์น่ะมาบ่สู้ยินเมี้ยไอ้แท้โดดบ่เท่ว่าได้กิซาเมี้ยหยอกกะดีสู้อ่ะตีจาเด้อะตีจานี่จาบ่รู้เนาะตู้หยอกกะดีละแช่ดีๆมีเสียอย่างบ่ได้กว่าเนาะเอ้ยว่าแล้วต้วยมีเด้อว่ะเต็มเมียนเนี่ยย้ายผิดไปแล้วก๋องนี่ชุบท้วยอยู่ล่ะงาบ่ต้วยมีล่ะน้าออกมาก๋องเอ้ถ้าไปเปลี่ยนมีสินะเจ้าดีโพยเล็ดแซ่ตัวตีจ๋าเลยกว่าฮะถ้าเราเลี้ยงเนี่ยเอาจ้ามาตะตะแม่กูมวยพั่นน่ะกว่าเนี่ยเนี่ยไอ้เนี่ยแค่ตามวยหมกดิแค่บ่เท่ล่ะดิอ๋อนี่แหละใส่ยูว่าตะลุเมี้ยไอ้หลูทงอ้านี่ตัวใส่เย็ดเนี่ยป้าเลยกว่าอะห่าหุบดิตู้หยอกกะดิอ่ะบลูใส่กูเนี่ยเนี่ยดิโลเลิกไล่ยังไม่ดีตะแกรอตูรู้เลี้ยงเนี่ยเอาตัวกูไว้มั้ยซื้อตู้ตะมี้ก็ตะคูละเปลี่ยนมันนะฮะเมี้ยอ่ะดีโพยอยู่ช่อตัดอ่ะโอ้ฮะดีโพยอ่ะดิตู้เนี่ยกองเนี่ยกองเนี่ยอาจารย์ญาณน่ะมาถั่วตาตะเล็งกระจี้ออกตั้นจ่าได้ญาณซื้อสิอกုံลงถั่วดิง้าวหลินเมียก้วยอ่อนลงโหลเลยเบลุไม่ได้กว่าง้าวตะตะแม้อ้าวน้าอ่อนเราดีไปลุกอ่ะอะล่ะสู้ยิงมิ้นหยกกระจี้โหแน่ๆเลยลัสซินไปบ่รู้แล้วเนาะอะล่ะหุลัสซินไปเหมือนสู้ยิงจัวเด้มาอัฐกก็ไม่ค้านแม้เนี่ยท้านตะบินโหอกုံเนี่ยกောက်แต่กฤษะอ๋อชี้ได้เลยเปียจัวมาขึ้นแต่ตะลุงซ้ายยิงเจ้าคงกောက်ได้กฤษะพี่รอชี้ได้เนาะจัวมาคอนกรีตแลนด์ขึ้นไปมั้ยโซบีเต้เจ้ามาเต้ดิพูบียูยิงเอาถองนี่ได้กฤษะชี้ได้เลยเปียจัวมาเล็ดสิอยู่ยะมั้ยโซบีไอ้นี่มาปะสันกောက်ပြီးတော့ဓာတ်တိုင်ကြီးကျွေးถองပြီးတော့ยีมะลาได้ยูจองจองในกฤษะเอ้พี่รอโหไอ้เหล่าแลไม่ลุกจักบาละกว่าอะหาลุกมาละกูอุ้มชูยูอยากรู้ปลุกซะงาดีซีเยอะลุกนี่ปลุกซ้อมมากว่าน่ะน่ะละไอ้เหล่าโหว่าอีกูอ่ะมันท้ายมันหมู่ว่าชื่อดีเออดีโพยดุมาลุกนี่หมู่ว่าเต็มเยอะเนี่ยงาดิไอ้โพยป๊ามาดีกว่างาละสิเบ้ไอ้ลูกเล็กๆนี่ก็งาแลป่ามั้ยวะเนี่ยบาลูกป่ามาลูกเนี่ยตู้ลูกนี่งาแลอุ๊ยี้โหไม่เจินได้หูกว่าหาไม่เจินได้แต่เจ้าที่โหตูแม้ไม่มีกินอ่ะอุ๊ยี้มูผิดซุสิงาอตวยมูหลอกท้าเลยแหละกูตูอุ๊ยี้มูผิดแล้วงาสะเย็นเนี่ยมาท้าเลยกว่างาไม่เจินได้หูดีแล้วอานายูก็ตะเหมียวมาลุกไล่อูมาเออท้าเลยมากว่าบายไปแล้วดีลูกป่าลาพี่ซื้อแล้วงารู้ดิปูแล้วเตียนจ้องน่ะงาบรูลุกออกมาเลยซะแล้วสิ้นซาพี่หูงาอ่องดินเนี่ยดีโพอยู่ฉันไต่ดิมันอยู่ใต้มาลงมาดูจ้ะล่ะสู้ซะอ
ไปเลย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 ไป
င်းကြောင်ငါမခိုးဘူးဟာတကူကလူလိုဟေ့နေတယ်အတွေ့ဘူးတော့မယုံဘူးဗျအိမ်ပေါ်တက်ချာရှင်ဟောမာတက်ချာသွားတက်ချာသွားချာရရရလေးလေးကျောင်းရောဒီကောင်တော့ပေးမတတ်နဲ့တောင်ဝင်ရှိရလူတွေရှာပါစေတောင်ဝင်ရှိရငါရှာမယ်ငါရှာပြီးမှာရှာရှာရှာပြေးတော့မြေဥပဒေပြင်းပြထန်ရေးကြည့်မှာတော့ငါသူစမ်းမှာဒီကကြက်ခိုးရလူမီးလို့တော့လေကြိုက်တဲ့နေနဲ့ရေးယူဟုတ်ပြီလားခုတော့ငါရှာလို့ရတယ်နော်ရှာခမတက်ရှာတွင်းမှုဆိုတော့ရှာရှာတော့ရှာတော့မီးလို့ပြင်းပြထန်တော့ရေးယူနော်ယူမှာအေးတော့ရေးယူပြီတော့ယူစမ်းမှာဒီကငါပြက်လုံးမယ်ကွာဟိုကြီးဟေးဟာကျောင်းသူကြီးဘာလဲ ဘာလဲ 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 ဘာလဲ
တိုက်ကဘာပြောသွားသလဲဆိုတော့ဒီသူတို့ကအခုလိုအိမ်တော်ပြူတာကိုလုံးဝသဘောမတူဘူးတဲ့ဗျာဟုတ်တယ်သမီးအင်းအဖဟုတ်အဲ့ဒါဆိုသမီးဘယ်လိုလုပ်ရမလဲ
อ๋อด่าတော့သမီးရေအဘတို့ဘိုးစင်မောင်ဆက်ကအကုန်လုံးပိုက်ကလာတာပဲဥစ္စာဟိုအန်နီရေကင်းနေရရာချီနီးတွေလှုပ်လို့ရပါလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရလာဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဒါလွယ်ပါလားသမီးရေအခုသမီးတို့လင်မယားနှစ်ယောက်တပတ်တိတိနော်လင်းစုံမရက်ဖက်အတူတူမအိတ်နဲ့ဒါပဲဟာအဲ့လိုကျုပ်ငတ်ပြီဗောဒီဗောဟာယောမင်းဘာစကားပြောလဲဟုတ်တယ်လေလေမယားနဲ့ကွဲပြီးနေရမယ်ဆိုတော့ तू อ่ะထမင်းနေပါခိုးကွက်ကျွလို့မရတော့ဘူးလေမင်းကလည်းကွာထမင်းခူးစားတာပဲကို့မှလည်းလက်ပါတာကို့ကကိုစားဖို့ကွာပဲဟုတ်ပါလေအဲ့ဒါဆိုသမီးကဘာသူနဲ့အိတ်ရမှာလဲဟဲ့အမေနဲ့အိတ်ရမှာဗောမင်းကဩအဲ့ဒါတော့မဟုတ်သေးပါဘူးဩမဟုတ်တော့မင်းอ่ะဘယ်လိုဖြစ်တာလို့ပဲတသက်လုံးပေါင်းအောင်မယ်ကိစ္စလေဒီတစ်ပတ်လေးခွဲရတာဘာဖြစ်လို့တော့မတော်လို့များတိုင်နှန်းရှိနေရစိတ်ဆိုးပြီးငါသမီးလေးရဲ့အသက်ကိုသမဲနှုတ်သွားလို့ရှိရင်ဘယ်လိုလုပ်မတော်ပလင်းမပူပြီးပါလေရေချိုးရကြည့်ရဲ့မင်းอ่ะလည်းခွဲတစ်ပတ်ထဲပါခွဲမလဲဟဲ့မပြောနဲ့ဘာဟင်းတစ်ပတ်ထဲဆိုတာသိချပါလားဩတစ်ပတ်ပါပဲသမီးရဲ့တစ်ပတ်ပဲသိနေလို့ပဲနော်อ๋อเอ้ตะบะตะบะบ่ตะมี้เอ้ดาบิเมนโนนอกถ่าไอ้แม็กก็ลาไปรู้สิตะละหลอนเลยจริงๆผิดตัวไล่เลยโอ๊ยโตไตแน่ชินเลยอ่ะไอ้แม็กไปเนี่ยตะละสุเลยตะละหลอนไอ้อย่ามาบ่อเมนเนี่ยโอ๊ยตาบ่เนาะกูยินตามาผิดตัวไล่เลยผิดตัวไล่เลยผิดไหนดีกี้ซะลงออกไม่ผิดไหนผิดไหนลูกอ้าวไอ้แม็กลาไปอ่ะบ่ฮะตะเกมันเลยสุไอ้แม็กก็นิ่งออกไปมาบ่เบไตก็ไอ้แม็กกูลูจုံเนี่ยไปด่านินจาอู้โหลเลยอืออ่ะถูกแล้วถูกเหมือนกูถูกกูถูกด่าเนาะดาม้าก็ตะตะมาเส้นนอกจะเปียงตกด่าอืออ่ะสมมุติงาก็บ่รู้จักแม้งาแหละเนเนี่ยตะบันจี้หลองคว้ยไปแล้วไม่ไหนมางาแล้วบ่รู้คว้ยไปไอ้ไหนมาเนี่ยโหดกาฎับบ่งเกยซะเนี่ยดิเนเนี่ยงาเนี่ยเปิ้นมาตะไปแล้วเนี่ยคว้ยอีตัวงามาตลอดผิดนี่ล่ะดิบ่ใช่ครับเกยว่าผู้เจียไต่กันตั้วลงนี่แหละจ้าเนี่ยเน้นใส่เนี่ยอ่ะไอ้เราดีโลดอ่ะเน้นไม่ได้แค่ตั้วเองตรุต้องไม่กดเลยอีซีเนาะเอตรุเนี่ยเราเนี่ยจะไอ้ตัวบีสรุปมาเน้นมาสิจ้ะเนี่ยจ้ะรอเน้นตรุสีไอ้เฉียงสมมุติเอาเปลี่ยนให้ได้ก่อนกันๆไอ้ตัวเนี่ยมันจะบอกคุณสิโอ้ถ้าอย่างนี้จะบอกคุณซะแต่ว่าไอ้ตัวของคุณซะนี่กระมาโลดอ่ะคุณมาเปียวดีอ๋อมันก็พูดเลยอ่ะนานนี่แล้วนานนี่ตัวของตาอยู่นะกระนั้นก็ได้นี่แม่เข้าตานี่ว่าตะเมยซะดีนานนี่แล้วนานนี่ธรรมดามาอยู่นะกุ๊กจีเนี่ยดอนี่อ๋อไม่ดีอูล่ะนี่ไอ้ดิอ๋อดิมากุ๊กจีเนี่ยดอนี่ด้วยตาตากบอยู่ล่ะอืมคุยกันต่อมาอืมกอฟฟี่เจ็ดดอกอืมอย่าทักแกทักต่อมาทักแกผมก็ต่อครับคุณตามาอืมโดกมันก็ไม่ได้จะทําดูก็พี่นี่ไปลาไต่หลุดเอ๊ะอะล่ะเนี่ยดีกว่าจองบ้ามาไม่ตีได้หูบ้ารู้อ๋อพี่ก็ดูแล้วพี่ได้รู้ว่าจีบว่าล่ะจาบ่เนาะดีกว่าญาณีญาณแล้วก็งาตนาดิตู้จริงงาอสาบ้องมากกว่าเลลุตยัวลุงงาอุชุยิงลุกเลยล่ะโตบ้าใส่ลุดอกตอยี่อ่ะดิอะไรจองอยู่ล่ะบ่เนี่ยต้องกูต้องเลยมันรู้ป่ะเอ๊ะกูมารู้ป้องเมกอบีบัวท่านมาดีกว่าไอ้ซี้คัดขาดิโตอืมหอดดินี่อะไรอะไรดูอ่ะโอ้เดี๋ยวมางาอันนี้แล้วดินโยนในสกาดูมา6งาปองเลยเนาะกูดีไอ้นี่ค่ําแม่ไปเอาเว้ยงาๆเนี่ยกูจ้าอ่ะเปียโหเนาะมาป๋าจ้องตู้โหไอ้ขาฮะนี่ตาชิชิรู้เว้ยพอรู้ดิไอ้ซี้ขัดตาเนี่ยคอมพิวเตอร์ต้องมีไอ้ยอมไอ้โจกว่าแล้วเนี่ยงาตะมี้ก็ขอโทษออกมาดิโอ้ดูนะไอ้ซี้ขัดตาก็ต้องตอบโทษใช่มั้ยแม่มาใส่ชาเลยจ้ะป่ะအမလေးအရသာခံပြီးတော့ဒီလေးကဘာလို့ဒီမှာသူတော်ရဲ့ပြောပြတော့ကဲပါအစ်စင်းခတ်ထားတဲ့ပေါ်ပြီးဘွက်နဲ့ဥပေါင်းနဲ့ပေါ်ပြီးဘွက်ကိုလေးထားပြီးနေအဲ့ဘောပေါ့လားသိပါတဲ့ပေါ်ပြီးဘွက်ကိုဒင်းမဲ့ပေါ့မှာဟောတော့တဆီဘွက်ထဲမှာအစ်စင်းကပေါ့လားပါပါပါဒိန်ခံပြီးတော့ရပါခံပြီးတော့ဟောတော့ဟောပြေပေါ့တော့ကြီးလားဟောသူစိန်ကြီးအမောเฮ้ยเนี่ยไปเนี่ยมีวะพี่ซีกบนี่ตักเก็บไอ้ตัวนี้ลาแกตัวไอ้ล่ะ
你那块我们 A 上了。试一下，试一下，我先那边。好。哎呀，哎呀。你在碰咖啡了没有？他帮我们铺个裤巾。咋的了？要不然你也不会弄起来。妹妹呢？铺衣服，但有点露背呀。好嘛，我回来嘛。哦，哎，给。大米，大米，明天哎，阿爸让皮亚干活哎。行，给，阿皮亚干活去。不用不用。给，阿大米啦。铺汤，铺汤，我这是我听你一百遍，他那都是啥？铺汤，铺汤，啊，铺汤，啊，我明天给他编一个，现在连汤都没。把老给老做一面了，光不要老等我家的我光，俺咋着俺咋着放点葡萄，没有别干的，果冻的锅边也看了呀，这个都那也看了，好不好光？俺漂亮的锅边，俺边倒看了。哦，都是外好光，没了，没了光，年来的锅花呢，都快给我来多了，然后没么地来不呀？哦，没地了，我光地了人啊，倒不了啊。哎呀，不咯，每片把那两张都来，是不？我但是分不了，过不过最看来的包装没有变的味。啊，你这么话，不会没变的吧？我啊，后面不拉嘛外面吃的了，喏，哎，猪的外面我不咯变没带些什么了，没有的上起来。好呗，俺那说人啊，没有广东今年都苦白买过。哎，表姐，哎，俺那怕嘞，是不？哎，提高我得苦养双臂，欧姐那外卖，哎，比提高我得苦天也没露露呢，欧姐也没过。没干么？没干么？干嘛嘞？哪干呢？我这好多嘞，我亏了开呢。啊，过年我这亏了开呢，白瞎干了。啊，那那面呢？这样子，鸡里头啊，花毛的年呢，没留三毛呢，鸡里头三毛。三毛，三毛。哎，阿弟，这样的嘛？哎，还没做八路呀？哎，还没干八路呀？八路呀？八路。哦，欧弟啊，怎么样？生意做得？怎么样？赚的有多？抓到的手，别人欧弟也是有困难的。阿弟嘛，欧弟呢抓到呢，容易生个病没？阿姐家你啊，抓到还上欧弟屋里弄那危险，避免不？阿妹，你看嘞，我几大一了啊？那前几多避免三大家的吧，八大家，俺老弟怎么老嘞个？老嘞都，我现在哪都哭了些哦。表，哎，说嘛，我家人老来有呢，表为什么老多没？嗯，哎，阿家人，阿弟不会嘛？但某些的可是你有，我听来。嗯。哎，个家人，没啊，我没有了，把我爸爸的那边洗白。哦，爸爸那边洗白。看没啊，哎，你背后欧弟又笑了，夸个。哈，哪嘛不，我晓得不，哪嘛。欧弟他笑了啊，哈，对比。哈，爆点哦。爆点，爆点。
ไปเลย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 ไป
ไม่เป็นไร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 ไม่เป็นไ
บาลูโลเลงาเนี่ยเลยนี่อยู่กว่าล่ะเนี่ยมันนี่แหละเนาะเนี่ยง่าบ่าตะเมลุเตะสรเอาล้วนน่ะบูดีเปียวเนี่ยง่าจ้าไปดีล่ะอ้าสุเล่นติดตัวอยู่บ่ဟုတ်တယ်อ๋อจ้าတော့อ่ะเนี่ยบ่าง่าอูเนี่ยกูก้วยอ่อนลุดาอูเนี่ยเอาหลุดตะเมลุเสียล่ะแห่กูง่าอบ่าไม่บีมีบ้าเนี่ยอยากจะบ่ถูกอยู่ยมาเลยเด้ แกก็สอนน่ะงาไม่บ่าเลยงาช่วยมาเนาะกูอ่ะฮ่าๆๆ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 ๆ
ဘာပြရမလဲဆရာရဲ့ကျွန်တော်ရောက်မှဟိုအနိုင်ကျင့်တာနည်းနည်းများသွားပြီးတော့လေရောက်မှကျွန်တော်အခုတော်တော်လေးကိုမုန်းနေပြီဗျဟုတ်ဟိုသူသမီးကိုလည်းပြန်သိမ်းတော့မယ်လေလွတ်ပါအောင်ဆရာရဲ့အာမင်းရလေပြန်သိမ်းလို့မရတာမင်းနဲ့ကဒီမရဖြစ်နေပြီလေအဲ့ဒါမင်းကပိုက်တာ तू ကဆိုင်လုံးဆိုင်တာနော်ပြန်သိမ်းလို့မရအဲ့တော့ဟုတ်တော့ဟောဆရာရဲ့ဟိုကျွန်တော်မိမလည်းလေဟိုယောက်ျားနဲ့မိဘရှင်လာရင်နဲ့မိဘကိုပဲရွေးမယ်တဲ့အချိန်နေရအဲ့လိုဖြစ်ကုန်ပြီဆရာအဲ့တော့ယောက်ျားမိုင်းနဲ့ပြန်ပြီးအဆင်ပြေအောင်တရားကျစင်တွေလုပ်ပေးပါအောင်ဆရာရဲ့ပို့တော့ပို့တော့မင်းဖြစ်ကလေရှေ့ခိုက်တရားတွင်ယောက်ျားမလမ်းခွဲရှိသည်ဆိုသူဖြစ်ဟမ်တကယ်တော့ကွာယောက်ျားမဆိုတော့မိဘခင်မှုစေပါလားပါတယ်ဘလောက်ပဲစိတ်ဆူးစိတ်ဆူးမင်းရတဲ့တိုက်တဲ့စင်လောက်ဆိုင်လို့လေအကောင်းဆုံးနီးကိုမြို့မှာပေးလိုက်နော်ဟုတ်ကဲ့ဆရာဒက်ဆယ်ပြားထိမှမဟုတ်ပြီးတော့မင်းကဥတုံးကြီးချပြီးတော့ဝင်ချတောင်းမှလာအကောင်းဆုံးတဲ့တဲ့စင်နီးမေပါအဲ့လိုလုပ်ရလားဆရာမင်းကလေကွာအလိုကလုပ်တယ်မင်းအားလုံးစင်ပြသွားလိုက်ကျေးဇူးပါပဲဆရာဟုတ်ပြီဟုတ်ပြီအဲကဝစီကမတော့ငါနဲ့ပြမမိခဲ့တာရှင်တတတောင်းမှန်ပါတယ်ဟုတ်အော်ဘုရားရဲ့ဟိုတမီးလေးခေါ်လို့အဖလောက်ဆိုရင်လည်းရပါတယ်ကိုရဲ့ဟိုဖီဖီဆိုတာကတော့လေဟိုမင်းအမိနဲ့ကြတော့ဟိုအခေါ်ပြောချင်းကြတော့ဖီဖီမေမေဖြစ်တော့တခြားလူကြားလဲမတင်တော့မှာဆိုတော့เนาะမထားလဲအားနာစရာမလိုပါဘူးအော်မမဆွေမျိုးအားနာလို့ပါတခြားခင်ဗျာဒီကိစ္စချင်းကိစ္စမရှိဘူးဟုတ်ပါဘူးကွာချင်းနေပဲဘာအားနာစရာလိုလဲဟုတ်လားမင်းတို့ဘုန်းကြီးကျွန်တော်သားလေးကိုပြန်ဆွေးမထားပါလေ။အာဟုတ်ကဲ့ကောင်းပါပြီ။ကျွန်တော်မိမပြီးသားပါ။ဟိုရောက်ခမတွေကိုလည်းလေမိမတွေလိုပဲပြောဆိုဆက်ဆံရမယ်လို့ကျွန်မသိချဖို့သူနဲ့ဆုံးပါ။ကောင်းပါတယ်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 ။ဟမ်တကယ်တမ်းကျတော့လေနှင့်မတိတော့ဇရက်ကိုဂျိုးထင်နေလား။အချက်မတိတော့တမက်ကိုတခိုးထင်တာပေါ့။အာရွှေမိရလည်းမပြောလိုက်ရပြောလိုက်ဒီနှင့်ဒီဂျိုးဒီပြိတ္တာမျိုးတော့တော်တော်ပါတယ်နော်။เออအခုလိုတောင်းပန်တော့လေကောင်းတာပေါ့ဗျာเนาะလူငယ်တယောက်အနေနဲ့အခုလိုတည်တာပြီးတော့
လာတောင်းပန်တော့လေကျုပ်ကလူကြီးလေဗျာအဲ့တော့လူကြီးပြီပြီကျုပ်ကသူ့ကိုခွင့်လုပ်ပေးရမှာပေါ့နော်အေးတခုတော့ရှိတယ်နော်မင်းနောက်တစ်ခါငါ့ကိုဒါမျိုးလာမဆိုးနဲ့တော့နော်အေးဆိုးလို့ကတော့လေငါသမီးကိုငါပြန်ပေးလိုက်မှာနော်မေဟုတ်ကဲ့ဟုတ်ကဲ့မရှိဘူးလေဟိုကျမတို့မှာလည်းဒီသမီးလေးတယောက်ပဲရှိလာမှာလားဒီနဲ့ပတ်သက်လာလို့သမက်ဆိုပေမဲ့လည်းကျမတို့စိတ်ထဲမှာသားလေးတယောက်လိုပဲခင်ပါလေချစ်ပါလေဟိုသူ့လိမ္မာရဲ့လိမ္မာပြီးကျမတို့ကချစ်ပြီးသားငါသားပဲငါသားပဲဟုတ်ကဲ့ဟုတ်ကဲ့ငါသားပဲကျမကလည်းဒီမှာမိသားပါဟုတ်ကဲ့ဒါနောက်ဆိုလို့ရှိရင်လေနွားရှိထုံကြည့်တာမျိုးဖြစ်နေပါမဆက်ချောင်းဟာခင်ဗျာဘယ်လိုပြောတာလဲကျုပ်ကနွားဖြစ်သွားတယ်မြင်ကြခင်ဗျာအဲ့လိုဖြစ်သွားတာလား။အိုးကောကျမနေရပါဘူး။ရှင်းနေရပါဘူး။တော်တော်လည်းပါမယ်။တော်ပါဘူး။ငါကလည်းပဲရောက်လို့ရောက်မှန်းလို့ယူခဲ့ရ။ဟုတ်လား။ဟာ။ဖျား။လာလာလာဖျား။ဘယ်လာလဲဖျား။မြေစုတော့ပါ။ဟင်။မြေအစီပြေလားဆိုတော့မချီလာကြည့်။အော်ဒီမှာပြေရဲ့ပြေရဲ့ဒီလိုပဲပြေအောင်ပါ။ဟုတ်ကြ။ဖျား။ဘာလာလို့လဲ။အော်ခင်ဗျားတပတ်ကပြောတယ်ခင်ဗျားနဲ့ခင်ဗျားတပတ်နဲ့အစင်မပြေဘူးတဲ့အစင်ပြေအောင်နဲ့ဒိုက်ရိုက်တဲ့စင်ကြီးနဲ့လုပ်ပေးပါတဲ့ကျွန်တော်လာပြောတယ်ဒီဟာဒိုက်ရိုက်တဲ့စင်မှမလုပ်တာဗျာကျောက်ဖမကိုတမတ်လို့လို့ပြောထိုင်ကြော့လိုက်တာနဲ့အစင်ပြေပြီလို့ကျွန်တော်ပြောလိုက်တာဗျာအိုးခုနကပူထောင်ဝင်ချတောင်းပန်နေတာကိုအောင်ရှမ်းကစုံမလွတ်လိုက်တာဟုတ်ဟုတ်တာဗောဗျာโอ้เค้าเนี่ยแหละเค้าเนี่ยตะมี้เนี่ยดูแลยาโหเยอะเลยดีก็ไม่ดีป่ะนี่ก่อมาดิทําไมจะต้องรู้อยู่แล้วเอวยาพยายามยาพี่ด้วยได้แต่ทีนี้ลุกไปได้ก็ยาครับเออได้ไม่ตาโหเลยเค้าเนี่ยเค้าเนี่ยสมองตาอ่านไหนแกเนี่ยจ้อนี่ลุกล่ะด้วยดูๆแล้วเอาเลยคือไม่รู้ว่ามันจ้อได้แต่จะมีเพ้อป่ะก็ดูเร็วๆนี่ป่ะกัวนี่ก็มาตกจ๋าป่ะปอกจ๋าตาโหโคขาผิดป่ะแต่ก็คุ้มด้วยแจ้งด้วยล่ะไอ้เราไม่หรอกแล้วก็มาตะตะลุงไหนนี่ลูกเจออะไรล่ะกูปี้อยู่เค้าเนี่ยอ๋อองค์จ๋าจ๊ะเมียงาตําแหน่งโหไอ้นี่โหลได้ไอ้แดดเพิ่นนี่ลุกไปนี่ล่ะโหจ๋าพ่อลุกไปได้เอ้ยงาก็โหได้ไอ้จ๋านี่แดดเพิ่นนี่น้ําไม่เลยกูลูกโหได้จักแล้วเฮ้ยเอ้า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 เอ้